Namo tata bhagavato arahato dhammasambuddhassa. Namo tata bhagavato arahato dhammasambuddhassa. Namo tata bhagavato arahato dhammasambuddhassa. Dhammamisui paunu mingalavashin. Therawara kamathan lansin tinnan ma chusu vadi. Aloni loka uti yue, lumyauchin yata gu, kansa sansa nain jabasi, shulan chami bi, luin sana piwa jabasi, miato achi miato ati pinyapi, jinumu miane tu, yoshin wan miao chinan hitensia tenani pipazi shin. Yene natao nasana kune, January lashia sanine. Nia nasa liya miyao tena yi, nana paan isi zengo sa tema vishin. Ite nanwen te ya shumma chene, abitama go ten yu le la le chincha ba mi. Tane da isi zeng miya ma, nana ngana ima chao na yi, su paong te ya thai. Nana chao na ima kona na yi, zengjian shao, te ya shumma chene. Nana kona na ima shen na yi. Dialetwe jintongjian, amasin dia kunesashi, dila kan yujine, pia wipujian. Nana shenai ma shenai lizanga, lobe dia pie, saita pupin piane apaine, gatula patato, akamha kamatana siya, mita nana siaro, ugondita biwanda usa ma, tinja puchabami. Nana kona ima se na ikwe zinjian shao diya thai. Nana se na ikwe ma sana na yi sonsa na yu. Monwe sana na ima ta na ikwe thi. Pike do ta ningunwe nirwe matepya do yogi miya dwe. Siyama ji tokhen la ting yi. Abhidama yoyo tena dhudiya sin. Viti mo pai, bho mai, apai nasa to yi apai sishiko. Pyanle li la java mi. Monwe tanai kwema nanai ti, sinjian shao diya thai. Monwe nanai ma tau nai ti, diya thai, diya se. Nyani tau nai ma li nai kwe ti, siyama ji dokhen la ten yi. Dama piuha tenai abhidama yoyo dudiya se. Viti mo pai, bho mai, apai nasa tau mai de ma, apai sa ku gu li la ja ba mi. Nyani li na yi kwe ma ngā na yi ti sinjian shao. Nyani ngā na yi ma chao na yi maha tamiya to miya te ma. Tama briba sa niya to, tauta nipa. Raga siya shi duro dwe chien ni apai niko. Eka maha kamathana siya mita nana siya ro. Uko dita biwanda USA ma tinja pucha ba mi. Nyani chao na yi ma kwa na yi te ya shumma chen. Nyani kuna nai ma shi nai amipi gana rupi padi. Tena video ni tena masu miyago, wimya.org website duen lakao, wimya.facebook duen lakao, maungji shi YouTube channel duen lakao, alenda.org duen lakao, ya yu lila nainja waareshi. Dama me sui duro zin paunu, Nando nanda ngābhāgu ukhāyue, mita bhūbhi, siyārogu kārua pyūkā, dhammādhubhīngu sātīnjābhā gōngzū. Bhūtā gūnō anando, dhammā gūnō anando, tāngā gūnō anando, mātā pītū gūnō anando, āsīyā gūnō anando, Nando nanda ngāpā wu shakho bāyī pīyā. Siyārā shintumya pīyā. Dibīrā rūne vīnīyā tatawā pāunūdī. Āvīrā hondū bīyān kīnjā bāsī. Ābhyā bīsā hondū saisīnyā kīnjā bāsī. Ānīgā hondū kūsīnyā kīnjā bāsī. Tūkī ātānā pārīharāntū. Chanchan māma, chanchan tātā bhe, mimiro yi khanā wungu yuasao nainja bāse. Dauka mousan du, siyen dauka mā lumyau jā bāse.
Yetta letta dampati do, mawi kisantu. She be do, sisa inchanda mamma, yulio javasini. Kamataka, kandalin, kuba, osa, shijago ni. Siaro, shimnepia. Siaro, pian kimasi. Say, sinye kimasi. Go sinye kimasi. Jemma chanda swapi, kana wungu, tadana wungu, yuesau naimasi, siaro tema, miaboda I diaro miagu, di yu lila, jinkwin yaja yadi tue, a tu jesu jima lava di shimpea, duido rudi, miaboda I diaro miagu, yu di liza swa, di yu lijin, atopa mi shimpea. ไรทวีตัยเพรตะพุ่งรุอุบุติลายุจองเนาะอารมณ์ไลโซจาเมอหังบันติอหังบันติปิตระณีนาตหะปิตระณีนาตหะวิงกะตมนะกะตังนวิงกะตมนะกะตังโพธทะทีลังอุโพธทะทีลัง ธัมมัญญาสามีธัมมัญญาสามีอนุกังกัตตวาอนุกหังกัตตวาทีลันติทาทีลันติทาเมปันติยะมหาวรามิตังวริทาอามาปันติวาสิมพยานะโมตัตตะภะคะวะโตราโตธัมมาตัมพุทธัตตะ Namo tata pekewato erehato tama tambo tata. Namo tata pekewato erehato tama tambo tata. Namo tata pekewato erehato tama tambo tata. Odandranangisami. Dhammandranangisami, Tangandranangisami. Bodhantranangisami, Dhammandranangisami, Tangandranangisami. Dutiyampi Bodhantranangisami, Dutiyampi Dhammandranangisami. Dutiyampi Tangandranangisami, Tadiyampi Bodhantranangisami, Tadiyampi Dhammantranangisami, Tadiyampi Tangandranangisami. Ranakamanam Pripounam Amma Bandivashimpiya Anadi bada viramani deka vadandamari yami. Panati bada viramani deka vadandamari yami. Atena dana viramani deka vadandamari yami. Atena dana viramani deka vadandamari yami. Abhyamma Sriya Viramani Dekha Vadandamari Yami. Abhyamma Sriya Viramani Dekha Vadandamari Yami. Mudavara Viramani Dekha Vadandamari Yami. Mudavara Viramani Dekha Vadandamari Yami. Tura Miriya Misa Bamarathana Viramani Dekha Vadandamari Yami. Tura Miraya Misa Pamadatana Viramani Dekha Vadandamari Yami. Vikala Bhosana Viramani Dekha Vadandamari Yami. Vikala Bhosana Viramani Dekha Vadandamari Yami. Nisa Nisa Gita Gita Wadida Wadida Viduka Viduka Dadana Dadana Malaganda Malaganda Vilibana Vilibana Dharana Dharana Mandana
Mandana. Vibhudana Thana Viramanidekha Vedanta Mariyami. Vibhudana Thana Viramanidekha Vedanta Mariyami. Osadayana Mahadayana Viramanidekha Vedanta Mariyami. Osadayana Mahadayana Viramanidekha Vedanta Mariyami. Middha-dha-gadena Siddhata-dha-bhana-bhudedu Dabha-bhana-bhudedu Pray-dva Viharana Tamariyami Idam-e-dilam Nibbana-dha Visayo Odu Odu Abhamadi Natambarita Amabani Vashimpiya Dilash will not go into Piasiko Jano, Dini, Peri Sarovia, Yakonani Piasiko, Satama Ayubu Vishikoin, who be the Radiari Tatanina, Roma, Konani Piasiko, Mashikoin, Namoda, Tonje, Shikogro Jamino. Namo tata bhikkhavato arahato tamma dhammo tata Namo tata bhikkhavato arahato tamma dhammo tata Namo tata bhikkhavato arahato tamma dhammo tata ตองลูชินเป็นจินไทติงตองกวินสัจจาวราณเปมารูญีญายงสุตองบันมูจองยะดุนะโกชื่นชื่นโสติวาสุลาภิจ่วยเมนิเว Chamye jibyu tani yudhi nalu nyembu keimago tani yuga sela jato mahatagri chause shicho kasong labhi tau jani we Chamye song si long bani nai Mahi lai su pwaro mudi nalu au miu lambago. Wami miao to sachao ni yue piu nu ne nai. Tong dwe shui na te mian pi le. Sato ne le pong te lian lu sano mu yue. Yuemu nupyo nasa kowe Limyo name napya hejao Shwese nyinyo tanwe poka Wazo labye jaminiwe Chamye yegong toye loni So miyayin pinye kamago Doye miyayin po chao ne pyo yue Karo ta po mpun jayin jonga Kasong la bie simi ni we Nye parami palin buite Shwe nyang no ji bidan ti ne Manyi ji biu nero mulie Yam yu kabin amai dingo. Ashin be piao alin pao ga. Tonda wo no dang long jodi. Dong po luro nyein ba go. Pia pika migedaru. Sajya shui poa pian chi toa yue. Nava wegi so enyine Mahi tatao taipao ma Kanyang kala nebye ma a
Wazu lab ye sni ni we. Chwe chwe lian te de me se go. Me mye twe bia ho po ja di. Diya na si yo ne go. Diya na si so yo li ka. Do mi bo dai ta taong dai we. Chutai tadu na lu bie ma ta ta wa go. Ke ma taong du pang ru pi. Sampu bika wali se nga te ka shi se. Sampi chwe ka ya li se shi te kri we. Ne man la tai sanai mayo. Puti na yo injin so nai. Kaso la bi inga ni we. Cham ye ne bu sano mu di. Wan su taong no jore go. Ne bu san pi shu ma I da. Tengi shwe lo alao no go. Toyo kaso la so jong yue. Kalo ni we. Kongwe mano dati so lien. Shin so nyan se de tan che pie. Lien te goyo mi bu zo di. Mwe ro shi se juin e go. To kwana ni ta chem ye go, sui sui ji biu ayo yu liye, to lu du na miyata miyata guro piya go, to mba mo zwa wanda na pi, tada piu piu jion shi ko di, gong ju kate jwe zi do. So mwa taim bian ga le, binya aya bita ma ne, jinya jo ja lu amya go, diya si ji chen chen di yue, mi sa da da nye ya man di, ne pa ao miu yao si to, to lu to ta miya diya ne, Shippa tanga yir nago, dra yu ju leso mu yue. Shikho vaya ipo miya jau, deita miya miya boa rin le. Kinsin anye kaung ju jwe liye, se pya enyi paramine, se li po niya miya dama le. Nesa shwin pyo nesin to di, tazo jami shi zito. Bawa tapan pyato bian le, liran ape shitwe yapye, kinto liye yue. Shin chimye swa tada nalien, yang wa te win liya tamu. Lukao na kao bawa kao nai, nyunyang tane ti hai ne yue, swele miu le da ku chwe di, la ne thonten ba si to. Ati le ma nyan pi nyane, dara di la tuta pi piu, Gong da ko le amyu le po da rin jo liye. Du ro ru no jin tong diya. Amma malai ziyai simpyu. Ahlu ye zve. Lenne makwa shipya ubo mayo joza. Liba piyamaso shun shun so di. Kudo ko lo tong zi to. Padamya palin kango binwe, nga in manse aumwe liye yue, kisa di lo tain tain chong liye,
She pong sai tu pwino muda dong lu de kin mi de shin go nyam nyin phu ywe athu ji nyu bong yai kho di ma pho nai ban yau se do dong lu tho tha mya ti ya ne shi pa tan ga ariya a Yedana mu yua tuan piu yue Kuba chao song kuye kongo Ayong chi ju nao liam yu yue Jinyu swa swa shakho ya di Pongya kudo apu gole Mui mi gine pa gen seya nya daka ga Tadawa amya natu ale Yanya vase amya vedi Kaung tui tadu kose to Vito di mela nigu ami piu ye Mita pwaja bakong su Yona napya ngakhanda chanda kose mevasi. Yona napya ngakhanda chanda kose mevasi. Daya jima yogi ma chanda kose mevasi. Daya jima yogi ma Chanda kose mye vasi Kono ananda mye seya Chanda kose mye vasi Kono ananda mye seya Chanda kose mye vasi Miba nephya gonanda Chanda kose mye vasi Miba nephya gonanda Chanda kose mye vasi Swimyo yincha aloma Chanda kose mye vasi Swimyo yincha aloma Chanda kose mye vasi Maiswe taha aloma Chanda kose mye vasi Maiswe taha aloma Chanda kose mye vasi Mache mamomba pokuma Chanda kose mye vasi Mache mamomba pokuma Chanda kose mye vasi Mongse wimba pokuma Chanda kose mye vasi Mongse wimba pokuma Chanda kose mye vasi Yanta dupyuba pokuma Chanda kose mye vasi Yanta dupyuba pokuma Chanda kose mye vasi Do eindwima miyatata Chanda kose mye vasi Do eindwima miyatata Chanda kose mye vasi Do chaundwima miyatata Chanda kose mye vasi Do chaundwima miyatata Chanda kose mye vasi Do iriya rima miyatata Chanda kose mye vasi Do iriya rima miyatata Chanda kose mye vasi Do myo dwima miyatata Chanda kose mye vasi
ဒုမြို့တွင်မာမြတ်တတာချမ်းသာကိုစိတ်မြေပါစေဒုနိုင်ငံတွင်မာမြတ်တတာချမ်းသာကိုစိတ်မြေပါစေ ဒုကပါရိမာမြတ်တတာချမ်းသာကိုစိတ်မြေပါစေဒုကပါရိမာမြတ်တတာချမ်းသာကိုစိတ်မြေပါစေဒုစကြဝဠာရိမာမြတ်တတာချမ်းသာကိုစိတ်မြေပါစေ သစကြာမျာသသာခသာကိုစမျေပါစေအနတစကြာမျာသသာခသာကိုစမျေပါစေအနတစကြာမျာသသာခသာကိုစမျေပါစေ သာသူသာသူဝိနုအရိယာတရောကောင်းနေဖရာတရားတန်ခါနေတွေပါအရိယာတရောကောင်းနေပြင်မထားခဲ့ရှင်တရားထုတ်တော့ခက်ခဲတော့တရားထုတ်တဲ့ခါကျတော့ဒီဘဝတော့များစွာဘုရားဘာသာဆိုရင်ပြင်မခဲ့ပါဒါပေမဲ့လို့ဘဝတွေကအများကြီးဖြတ်ခဲ့ကြဖြစ်ခဲ့ကြအဲဒီဘဝတွေဘဝပေါင်းများစွာနဲ့ပြင်မထားပြီးဖြစ်နိုင်တော့ အေးပါပေါင်းများစွာနဲ့ဒီနေ့ချိန်ထိရနာသုံးပါးနဲ့တကွပညာရေရိယသူတော်ကောင်းတွေကိုပြင်မထားပြေပြောက်ဖို့ခွင့်လို့ဖို့ပေါ့လေဒီတရားလေးနဲ့ထားပြီးတောင်းပန်ကြရအောင်နော်ဆိုပြရှင်ဖေယအရှင်ဖေယတပည့်တော်ဒီဘဝတန်ရာအဆက်ဆက်မဆာ၍ယနေ့ချိန်ထိဖျားတရားတန်ခါယရနာသုံးပါး မိဘဆရာသမားပညာရှိရိယာသူတော်ကောင်းများကိုကာယကံဝစီကံမနောကံတို့ဖြင့်ပြမကျူးလုံးမိခဲ့လျင်ခွင့်လွှတ်ပါယံတောင်းပန်အပ်ပါသည်ရှင်ဖေယဤကတော့တောင်းပန်တာတကြိမ်တခါတည်းမဟုတ်ဘူးနော်ကိုယ်စိတ်ထဲမှာလေးနေတယ်ပင်ပန်းနေတယ်ဆိုရင်တကုတ်တရား စိတ်ကထဲ့နေတယ်ဆိုရင်တော့ဘုရားတရားတန်ခါအရိယာပညာရှိသူတော်ကောင်းများကိုရှ िख ို့တောင်းပါပေါ့ခဏခဏတောင်းပါလို့ရတယ်ပြီးတော့ခန္ဓာကိုယ်နဲ့တက်ကိုလည်းအကြပါတယ်အတည်းရွေးချက်ကတော့ကိုယ်ကောင်းတာလို့ရင်မကောင်းတာလို့ပြပုဂ္ဂိုလ်များမကြဘူးမကြရင်မကောင်းဘူးအနောက်ရှက်ပြတတ်တယ်အဲဒီအနောက်ရှက်တွေကျုံလာကိုယ်ကောင်းတဲ့လောကပြတ်သွားတတ်တယ်အဲအနောက်ရှက်တွေကျုံလာရင် ခန္ဓာရှိအောင်ဥပ္ပခာပြုနေအောင်ပေါ့ခန္ဓာကိုယ်နဲ့တက်ကိုဘုရားနဲ့တကွကမ္မထံဆရာအကြပါတယ်ခန္ဓာအကြရမယ်နော်သုရှင်ဖေယသရှင်ဖေယတပည့်တော်ဒီတရားအားထုတ်နေသည့်အချိန်ကာလအတွင်း၌တပည့်တော်ဤအတ္တနှင့်ခန္ဓာကိုယ်ကိုမြတ်စွာဘုရားအားလကောင်းကမ္မထံဆရာအားလကောင်းအနင်းပါ၏ရှင်ဖေယ ကျေတိလေးစကားတော့မယ်ပြီးတော့ကိုယ်နဲ့တင့်တော်တဲ့ဣရိယာပုဒ်နဲ့ထိုင်မယ်နော်နေမကောင်းတဲ့ပုဂ္ဂိုလ်ကတော့အိရာထဲမှာလဲထိုင်ရှုမှတ်လို့ဒီကတရားနဲ့နေဖို့ပါပဲဖေဟာကတော့ဣရိယာပုဒ်၄ပါးလို့တရားနဲ့နေဖို့မိန့်ထားပြီးတော့စရှုမှတ်ခြင်းစရှုမှတ်ခါစားခြင်းစိတ်ကမကြည်ဘူးမကြည်တော့စိတ်လေးတွေကြည်လင်သွားဘုရားကတော့ပြောပါတယ်ပြီးတော့လဲတရားတရားတွေစိတ်က လုတ်ချင်တဲ့စိတ်တွေနဲတတ်တဲ့အဲ့ဒါတရားနဲတာအဲ့လိုစိတ်ကလည်းမကြည်လင်တရားတရားလည်းအာနယ်နေသူတော်ကောင်းတရားလုတ်ဖို့ခက်တယ်တရားတရားတွေထက်တန်အောင်စိတ်တွေကြည်လင်အောင်စစချင်းဘုရားကတော့ပွားရတယ်နော်ဒီနေ့ဘုရားကတော့လောကဝိရူပွားမယ်နော်တက်တော်ထေရှားအဲတက်တော်ထေရှားတော့မရှိတော့ဘူးဗျကိုယ်အိမ်မှာသူ့ဘုကိုယ်ချင်းယူတဲ့ကိုယ်ရရွာယုံပွားတဆူဆူအာယုံပြုအာယုံပြုပြီးတော့ တတ်တော်ထေရှားဖျားလို့အာယုံပြုရအောင်ပါနော်အာယုံပြုပြီးတော့လောကဝိရူလောကသုံးပါးကိုတည်မြင်တော်မူသောမြတ်စွာဘုရား
Loga we do, Loga doma wo, dimino mudo, yasopia. Oh no, ma conoli. Nianes, singing along the interdinum of ya, all me, poamiana, piagono, one and cova. Nyambina, temia de bogumia, ma, then ya gona bogumia, jaro, malule, luere, suino, Loga doma, deo tobi, bonine. Loga we do, tada, Loga, ogada, Loga. Tengara loga usado, loga doma u diro mudo, mia swapia. Loga viru, tada loga. Oga da loga, tengara loga usado, loga doma u diro mudo, mia swapia. Tada loga, the luri nadin. Bele bongari bobia, dari, bogori u, tida duari, tada loga kor. Oga da loga suraro. Diga dada loga, dashi dado alo, dada loga. Oga da loga, the edit dashi dado wari, do not yama dadwari. Ni ni de bontanari wot. Oga da loga kore. Be bontana mesu, yodian and diari machine. Di yodian and diario. Bobby bio chibi bi, miram bubi and jong le chipi and ni de dengara loga no kore. Loga viru, tada loga, oga da loga, dengara loga uswado, loga doma u diro mudo, mia swapia.
ရကုနောဘွားလို့စိတ်လေးကြီးလာတဲ့အခါဘုန်းကြီးတို့မေတ္တာပွားကြရအောင်နော်မေတ္တာပွားတော့မေတ္တာတော့ဆုံသုံးခုပေါ့နော်မင်းကဆရာတို့ရတဲ့လူတွေပဲအဓိကဒါပါဘုရားဟောတာတော့တတ်တော်ဝါတွေပါပဲတတ်တော်အာလုံးအာယုံပြုတတ်တော်ချင်းချင်းလက်ပတ်ချင်းခင်းရှင်းကြပါစေတတ်တော်ရီတုံးနဲ့တူတယောက်နဲ့တယောက်လေးလေးလက်ပြမှုခင်းရှင်းကြပါစေသင်သေးချင်းချင်းချင်းကင်းရှင်းကြပါစေတတော်ရီတုံးနဲ့တူတယောက်နဲ့တယောက်ထင်သေးတဲ့အကြည်တွေအပြောအဆိုတွေဆက်ဆံမှုတွေဖြစ်ကြပါစေနဲ့ရင်လိုခြင်းအချင်းချင်းကင်းရှင်းကြပါစေတတော်တွေတုံးနေတုနှိမ့်ဆက်တာတွေညှင်းဆဲတာတွေတပ်ဖြတ်တာတွေမဖြစ်ကြပါစေနဲ့ဒီတော့ကိုရှုမှတ်နေကြတရားဆက်လက်ရှုမှတ်ကြအောင်နော
in I to be the incident of Kuyutiana Jao, no? The don't that on the Tanyamin and Mitiana Jaya. We do the knee and the town is at Nakuni. Sanoila, she is sending the Pidora Damakam town lancing, let the Chintonia and by the Aconsecu. When the bite of Bidian in there, going to sit up, Pubian Jolly in the minute. Cadula Patato, Tabema Bale, who you canoga than you. Dayo Baliro, Do Shiro, Tudiao, Kanawaga Dayo, Oba Wet, Gadula Padado, so I did Doma Baba. Gadula Padado, Nato Shiro, and he told you, Chick, I'm you going to sit up, you being John Lady Dian in it. You're on your own. We knew it, say table, that door is safety. Gogubian Sansi, who are going to buy Sandare, John Hada, Simja, John Mahoku, the Lakamoka, the Loway, the Ido de Mayo, Tali, the Mili, the Shin Damo Bow, the Idamo Bows of Pekanem, that the Way the Mimo Bow, Pekanem, no, Kagamia Damo Bow, Kamia the Mimo Bow, the Lubiola, Lamkana, Babilo Lays. Weza knew enough, Poland. You know, then not Diozi Ale, Chino Taro. Dalemakana, you know, Dashem Yodamo Woo, Dashem Yodami Mobu, Diluviola, Makana, you know, Eluviola, you know, Makana, you know, Ponaga. Allow them to go to that in Bok where Yanni don't check on you. Pablo Lesro, that do worry. Udus in the ya, the weza mau pong tarekaja, weza ne kawa tasi pe pong tarekaja, the tayos in churine, seka bioni jarewa, tayos in churine, jibba no puebi, tigaro di mara, dana tayos in bot, dana tayos in churine, jibba no puetaro, diaun in a bioni jar, diaun maven nijin, diaun on it lupu. Low on Yombo, Satama, to get tethered than the Machila one. They met them. Tano the power of it. We look at Dilemma, Nijagero, Nijanero, who is all a pomy and pom, pomy and pom. The Diozet, Dana Diozet Nale, to go a yen on Tarekajero. Lutter on Yongjin and Sanda, Machibu, Lutta, Biolu Yarabun. Hello, Sanda Damashita, Lemas of Yaga, Uba Maline, Titoma, Ho Tava, Pauma Betale, Solo Dopian Poetita, Quibo, Heriquiale, the Dying Old the Kuma, Dying the Dima, the Chachi Tare, Shiruma, don't know name of ya. Dog Sularo, who Dong Zolo, she did, Dog the Chama. Those who wrote to window bones on you, Eddie Lodone, and the chown never chain that guy. A leg on my jewelry, the chown and cheat, had a queer living ma, the jewelry chown and dog of sweat. Sweat, the dog ya digiba ma, down so loud. People will come and see mama. Joya, she do our barn and dine down there. Queer dune. Dying that she lend a pebble, ya do the she lend a pen and dying that. Pavilu led the dua, the quilia who dwell at the dwelling, who guy like the guy like the little chido, Eddie Lou, who did let my guy on, who be the beam and be on, by low time, is rope. Levy, my gun, dowly swear beat,
ောက်လေးဆွဲပြီးတော့ပြေးပြီးဆိုရင်ဆွဲထားတဲ့တောက်ကသူ့ရဲ့ရှေ့ကလက်တစ်ဖက်ကိုဒီလိုရိုက်ခါအဲ့တော့ကိုရအဲ့ဒီသူ့တုံးတဲ့သူရိုက်အဲ့ဒါတောက်ကရိုက်တော့မပြေးနိုင်ဘူးပေါ့ဗျာအဲ့ဒီလိုသဘောမျိုးပဲနော်ဥပ္ပိုလ်တို့ဒီမိသားစုတွေဆိုအဲ့လိုပဲနော်မပြေးနိုင်အောင်အဲ့လိုတောက်နဲ့ဆွဲခွေးကိုတောက်နဲ့ဆွဲထားလို့ပဲဖရားဆိုနိုင်ခိုင်းတာလို့ဘုန်းကြီးတို့နိုင်တာတော့မဟုတ်ဘူးအဲ့လိုမျိုးဘုန်းကြီးတို့ဒီလေဒီမြေကျောင်းနေကန်နေထောင်တာဒါတောက်နဲ့ဆွဲထားတဲ့သဘောမျိုးပဲနော်အဲ့ဒီလိုတောက်လေးဆွဲထားမဟုတ်ဘူးတဲ့မြတ်စွာဘုရားထပ်ပြီးဥမာပေးတာပါလေဆိုအဲ့ဒီတောက်ဆွဲထားတဲ့ခွေးကိုတကယ်ခိုင်ခန့်နဲ့မြင်းမြန်တိုင်တိုင်းမှာခြီထားလိုက်ပြီလက်ဝင်းမှာလည်းတောက်ကြီးဆွဲထားတယ်နော်ပြီးတော့တိုင်တိုင်းမှာလည်းခြီထားတယ်ဘယ်ဒီခွေးဘလို့မှပြုတ်ပြစ်ထွက်လို့မရအောင်နော်ဘလောက်ပြေးပြေးဒီတိုင်ပတ်ပတ်လည်းပဲပြေးလို့ရမှာပေါ့။ဘယ်သွားသွားဒီတောင်အတိုင်းပဲပြန်ရောက်လာ။ပြီးတော့သွားမယ်ဆိုရင်လည်းကျိုးကဆွဲထားတယ်။ခြိထားတဲ့ကျိုးကလည်းတိတ်ခိုင်ခန့်တော့ခွေသွားရင်ဒီတိုင်ကဝိုးဝေးမသွားနိုင်ဒီတိုင်ပဲပြန်ပြန်ရောက်လာတာပဲ။ရမယ်ဆိုလည်းဒီတိုင်သားပဲ။သူခွာလို့မရဘူး။နော်။ဒီတိုင်သားပဲထိုင်ပြီးကပ်ပြီးနေရလို့လား။အဲ့လေဒီတိုင်းပဲနော်ဒီတိုင်းသားနေဘယ်မှာခွာလို့မရဘူးအဲ့ဒါကတော့ဥပမာပေးထားတာပါပဲဘုန်းကြီးတို့ဒီဥပမာတိုင်းပဲတဲ့ဘုရားရှင်ကပညာမျက်စိဉာဏ်မျက်စိမရှိတဲ့ပုဂ္ဂိုလ်တွေပေါ့ဒါဥပမာပေးထားတာပါပညာမရှိဘူးဉာဏ်မျက်စိမရှိဘူးဉာဏ်မျက်စိမရှိတဲ့ပုဂ္ဂိုလ်ပုထုဇဉ်ခေါ်တာပေါ့နော်အကြမ်းမြင်ပုထုတာမရှိတဲ့ပုဂ္ဂိုလ်ပုထုဇဉ်ဉာဏ်မျက်စိမရှိတဲ့ပုဂ္ဂိုလ်ပုထုဇဉ်ဒီမှာတော့ခြေတုံးကတော့အကြမ်းမြင်မရှိတော့အထရာတို့မဖူးမြင်ရဘူးသေးတော့ဆိုတာမျိုးပေါ့နော်အကြမ်းမြင်ပုထုတာလည်းမရှိဘူးနော်ပြီးတော့ဉာဏ်မျက်စိလည်းမရှိဘူးအဲ့ဒီလိုပုဂ္ဂိုလ်မျိုးပါဖြစ်လာလေဆိုတော့ဒီမိသားစုသားယုံသမီးအောင်အနေနဲ့ဒါလေးပေါ်မှာဒါငါသားပဲငါသမီးပဲငါမျိုးသားပဲငါမျိုးသမီးပဲအိနေဆိုငါကအိနေကဆိုငါအိမ်မဲငါကပဲငါကြောင်းမဲပေါ့ဘုံကြီးတွေဒါမျိုးနဲ့ဒီပေါ်မှာပဲဆွဲကပ်နေတာပေါ့ဒီလိုမိသားစုနေလိုက်တော့အဲ့ဒါတေချာပေါ့ကပ်ဖို့ရှိတော့ဒီကနေ့ခွာဖို့ခက်တော့နော်ဟောဒါငါသားလေးပဲဒါငါသမီးလေးပဲဒါငါစင်ဒီပဲဒါအယောက်ချာပဲငါမျိုးပဲစိုက်လို့ပေါ့အဲ့ဒီအာယုံပဲသွားသွားကပ်နေတာဒါတော့ပုရုဇေမန်ဒီတိုင်းပါပဲအဲတော့ဖေယဗာမိတ်လေသူအေတောမတ်သမီးဟုတ်လားဒါတော့ငါသားပဲဆိုသွားကပ်တော့ဗောလေအေတောမေအတ္တာဟုတ်အဲ့နာသွားပြီးတော့ဟုတ်လားဒါငါမြေးလေးပဲငါသားပဲငါသမီးပဲဒါမျိုးနော်ဧဒဝမတိဗိဒါတော့ငါပဲပေါ့ကိုယ်ခန္ဓာကိုယ်ဆိုဒါငါပဲခုနသားလေးသမီးလေးတွေအမျိုးသားမျိုးသမီးဒါငါမျိုးသမီးပဲဒါငါမျိုးသားပဲဒီလိုသွားကတ်တယ်ဆိုပြောပါတယ်ဧဒောမိအတ္တဒါလေးကတော့ဟုတ်လားအတ္တကောဝိညာဉ်ကောအတ္တကောင်လေးပဲသူမဟုတ်ဟုတ်လားသမီးယောက်ျားလူနှစ်ပြမဒီလိုထင်တော့ဗောဗျာအဲ့ဒီလိုယူဆပြောတယ်အဲ့တော့အဲ့ဒီယုံတကယ်တမ်းကြာရဲ့ယုံဏတရားတွေပေါ်မှာကတ်နေတာပေါ့လေဒါပေမဲ့လို့ဘုန်းကြီးကဒါဟာကိုယ်ကိုယ်ကိုယ်လည်းငားလို့ဆိုပြီးကတ်တယ်တခြားပုဂ္ဂိုလ်လည်းငားသားငားသမီးဆိုပြီးကတ်တယ်ပြီးတော့ဒါလည်းငားအတ္တကောဝိညာဉ်ကောသုံးပုံကငားသားငားသမီးပေါ့လေယောက်ငားသူကယောက်ျားမိန်းမထင်ပြီးကတ်တာမျိုးတွေရှိတော့ဒီတစ်ခုတည်းလားယုံတရားတွေမှာဒီလိုကတ်နေတာလားမဟုတ်ဘူးခံစားနေဝိညာဉ်တွေပေါ်မှာလည်းဝိညာဉ်ခံစားပြီးဆိုကြည့်ပါလားငါမှယောဝိညာဉ်ခံစားပြီငါမှဖြစ်နေပြီဒီလိုမျိုးတွေမှတ်သားဖို့လည်းဒီတိုင်းမသင်္ခါရလည်းဒီတိုင်းဝိညာဉ်လည်းဒီတိုင်းစိတ်ပဲကြည့်လိုက်ပေါ့ငါစိတ်ဟာမျိုးတွေပေါ့ဒါကြောင့်မို့သူကဘာဖြစ်တာလဲဆိုဟိုသားသမီးလေးတွေမင်းတို့မိစေကိုတည်တော်မို့လားဖေးစေကိုတည်တော်မို့လားမိစေကလူများစိတ်နဲ့တူတော်မဟုတ်ဘူးဘုန်းကြီးတို့ဆရာလို့တဲ့လူကမင်းတို့ဆရာသမားစိတ်သိတယ်မို့လားဆရာသမားသူများနဲ့တူတော့မဟုတ်ဘူးဆရာသမားစိတ်ကဒါမျိုးချိန်ွားတာပေါ့
ီတော့ငါဒေါသသူများဒေါသနဲ့တူတာမဟုတ်ဘူးအမနာသူများမနာနဲ့တူတာမဟုတ်ဘူးအစာရီလို့ပေါ့လေဒါမျိုးတွေဖြစ်တတ်ပါတယ်တရားတရားအစာရီကောင်းတဲ့ဗတ္တိမောင်တခါတလေဖြစ်တတ်ပါတယ်ငါသာတရားပို့ကောင်းတယ်ငါသာတရားငါစေတနာပို့ကောင်းတယ်ငါစေတနာထားတယ်အစာရီလို့ဒါပြတော့ဝိညာဉ်တင်ညာသင်္ခါရဝိညာဉ်ဆိုတဲ့နံတရားတွေပေါ်မှာငါဟာဆိုပြီးတော့ဆွဲပြေကတ်နေတဲ့သဘောပေါ့နော်အဲ့ပေါ်မှာငါလိုလဲကတ်တယ်ငါရဲ့အတ္တကောဝိညာဉ်ကောလည်းကတ်တယ်ပေါ့ဒီမြင်ဒီလိုထင်မြင်ယူဆတဲ့ပုံကိုယ်ကြီးအဲ့လိုပုံကိုယ်ကြီးပညာဉာဏ်မျက်စိကံတဲ့ပုံကိုယ်ကံတော့ဘာဖြစ်လဲဒီယုံ난တရားတွေပေါ့ယုံ난တရားတွေအမှန်တိုင်းမမြင်ဘူးဒီပေါ်မှာပဲသွားပြီးကတ်နေတာပေါ့ဗျာအဲ့ဒီပေါ်အဲ့ဒီယုံ난တရားတွေပေါ်မှာပဲဘာလဲသူကကတ်ပြီးရက်နေတယ်ကတ်ပြီးထိုင်နေတယ်ကတ်ပြီးအိတ်နေတယ်ပေါ့ဗျာဒီယုံ난တရားတွေပေါ်မှာဒါတွေကြည်လိုက်ရင်တော့ဉာဏ်မျက်စိနဲ့ကြည်လိုက်ရင်တော့မြင်တာပေါ့လေဉာဏ်မျက်စိနဲ့မကြည့်တတ်တဲ့ပုဂ္ဂိုလ်တော့ဒီပေါ်မှာကတ်ပြီးကပ်ပြီးနေရတာကပ်ပြီးထိုင်ရတာကပ်ပြီးသွားရတာကပ်ပြီးအေးရတာဒါသဘောကျတော့ဘူးအဲ့တော့အဲ့ဒီပုံကောင်နဲ့တူနေတယ်သွားတယ်လာတယ်ပါဟာလေဆိုတော့ဘာကြောင့်မို့လဲဆိုသူကရှိရချက်ကဟုတ်လားငါဆိုတဲ့ရွေးချက်နဲ့ပဲနော်ငါဟာဆိုတဲ့ရွေးချက်နဲ့ငါအတ္တကောဝိညာဉ်ကောငါယုံနံဟုတ်လားယောက်ငါသူဘယောက်ျားမိမဆိုတဲ့အဲ့ဒီအစွဲလမ်းနဲ့အိတ်ထားပါမယ်။နော်အဲ့တော့ငါဟာလို့ဆွဲတာတော့တဏှာဆွဲပေါ့။ငါလို့ဒီလိုဆွဲနေတာမာနာဆွဲပေါ့။ငါရဲ့ဟုတ်လားအတ္တကောဝိညာဉ်ကောအသက်ကောဒီလိုဆွဲတာကတော့ဘုန်းကြီးတို့ဒိဋ္ဌိဆွဲပေါ့။နော်ဒီအစွဲ၃ခုနဲ့ပဲဘုန်းကြီးကဒီပုံမှာသွားကတ်ကြတွဲကြညှိကြဒီလိုဖြစ်တော့ပေါ့။ဘာကြောင့်ဒီလိုဖြစ်ပေါ်လာသလဲ။အခြေခံကြောင်းရင်းကိုကြည့်လိုက်တော့ဝိညာဉ်ဘာတွေ့လဲခုနအဝိဇ္ဇာနိဝရဏနဲ့တဏ္ဍာတန်ရောစင်ပဲအဝိဇ္ဇာကဒါကိုအမှန်တိုင်းမမြင်အောင်ဖုံးထားတယ်ကာထားတယ်ကွယ်ထားတယ်အမှန်တိုင်းမမြင်တော့ဘုရားဒီယုတ်တရားနံတရားတွေမတကယ်တော့ဆန်းစစ်ကြည့်တော့သာသမီငါတို့ရောက်ကြမင်းမဆိုတော့ဘာမှတော့မရှိဘူးပေါ့ဗျာဒါပေမဲ့လို့ဒီပေါ်မှာပဲငါတို့ရောက်ကြမင်းမတွေထင်းနေကြတော့ထင်းတော့ပါလေသွားပြီးညိတာတွေ့တာပေါ့ဗျာဒါတဏတန်ရုံးစင်ခေါ်တော့နော်ဒါငါသားရလို့လည်းသိတယ်ငါသမီးရလို့လည်းသိတယ်ငါမျိုးသားငါမျိုးသမီးကိုလည်းသိတယ်ပေါ့နော်ဒါတော့ငါအကြောင်းငါကအစာရလို့ပေါ့ဒါမျိုးတွေသိပြီးတော့နတ်လူလည်းသိတယ်လူလူလည်းသိတယ်ပေါ့နော်အဲ့ဒီလိုအတိအဲ့လိုသိထားတာပါလေအတိမှားအောင်ခုနအဝိဇ္ဇာဆိုတဲ့တရားဖုံးထားတော့ဖုံးတာတဲ့အတွက်တ ত্ত্ব ဝါတွေကဘာဖြစ်လဲလူတွေကတန်ခါယောက်ျားပဲငါမျိုးသမီးပဲငါမျိုးသားပဲငါသားပဲငါသမီးပဲပေါ့ဒါမျိုးတွေဖြစ်ကုန်ပြီးတော့တုံးနေတူအဲ့ဒီလိုမြင်သွားတဲ့ခါကျတုံးနေတူဘာဖြစ်လဲတွေ့တာတဲ့တတ်မဲ့တဲ့တဏဒါလည်းဝင်လာတာပေါ့ဗျာပြီးတော့ဘာဖြစ်လာလဲဆိုကိုယ့်ရဲ့ယုံနာအစဉ်ပေါ်မှာလဲကိုယ့်ရဲ့ခန္ဓာကိုယ်ပေါ်ဒါသူများမှာမဟုတ်တော့ကိုယ့်ခန္ဓာကိုယ်ပေါ်မှာလည်းသူကဒီတွေ့တာတတ်နှမှုကရှိတာပဲတခြားပုံကိုယ်တွေရဲ့ယုံ난တရားတွေပေါ်မှာလည်းတွေ့တာတတ်နှမှုကရှိတာပဲဘာဖြစ်လို့လဲဆိုကိုယ်မှာဉာဏ်မြင်ကမရှိတဲ့အတွက်တရားတွေကဖြစ်နေမှာပဲအဲတော့ဒီတွေ့တာတတ်နှမှုတွေကပြင်းထန်လာပြီဆိုရင်ပြင်းထန်တော့တိတ်ကြောက်ဖို့ကောင်းတယ်နော်ဥမာဆိုပါတော့ဘုန်းကြီးတို့တခါတည်းဒီမှာတခါကြီးတို့ဒီမှာရေးစသာသမီတွေဘယ်နှယောက်ရှိဘယ်နှယောက်ရှိပါလဲဆိုဟုတ်လားသားလေးတွေကဘယ်နှယောက်သမီးလေးတွေကဘယ်နှယောက်များသောအားဖြင့်တော့ဥမာတွေ့ရတာတခါကြီးများသမီးပို့ချက်တယ်တခါကြီးများတော့သားပို့ချက်တယ်ဟုတ်လားအဲ့လိုမျိုးပေါ့ဘယ်သားသမီးကိုပို့ချက်လဲသူတို့ကအတူတူပါပဲဖျားတော့ရှိတော့အဲ့လိုပြောတော့ပေါ့ပြီးတဲ့အခါကျတော့ပို့ချက်နေရတယ်လို့ရှိတော့ပို့ဆွဲလန်းနေတာပေါ့အဲ့လိုမျိုးပါဒီမှာတော့ဘုန်းကြီးတို့ဆရာသမားတော့သူကဘာပြောထားလဲသူအတွေ့အကြုံတွေတခုပြောတာပေါ့လေလူတွေရတဲ့ကိုသားသမီးပို့ချစ်တဲ့ပုံစံတွေရှိပါတယ်ဆိုသူကတော့အဲ့လိုပြောတာပေါ့နော်
ဟုတ်လားအဲဒီတော့မှာကြီးမိနော်ဟုတ်လားအဲတာဟုတ်ကိုချက်တဲ့သမီးကိုချက်တဲ့ဟုတ်လားဒီသားလေးကိုချက်တဲ့ဒီလိုပြောအိမ်မှာဆရာတို့ကြီးတပါးတော့ဗာမိတ်ထားလဲဆိုတော့သူတနေ့မှာသွားပြီးတော့ဆောက်တည်တဲ့အချိန်သူတို့နေတဲ့ချောင်းဝင်းပေါ်လေအဲဒီထဲမှာကြောင်းတကာကြီးရောက်ခမဆူပါလို့အဲရောက်ခမကတက်90ကျော်ပဲဖွားရလဲအသက် 80 ကျောင်းလာပြီဘိုးဆောင်မယ်ပေါ့ကျောင်းလာအိမ်မယ်ကျောင်းဝင်အောင်စားလုပ်မယ်ဆိုပြီးတော့ထုတ်ပေါ်နေတဲ့ကျောင်းရောက်လာနည်းနည်းအပိုင်းမှာတီလာယူပေါ့တီလာယူပြီးတဲ့ချိန်တော့မှာတော့ကမြေးတွေကလိုက်လာကြမြေးတွေကလိုက်လာပါပြောလဲဆိုတော့လေဘိုးတဲ့အိမ်မှာအဖွားကအဖိုးမမြလို့ငိုးနေပြီငိုးနေတယ်ဒီလိုပြောလိုက်ကြပြီးဘိုးကအိမ်မှာပါပြောလဲဆိုတော့ချက်ချင်းမဲ့ဒေါကလေးပိုင်အိမ်ပြန်ပြီးတော့ အဲကြောင့်သူကတော့ဆရာတို့ရဲ့ဗာမိတ်နေဆိုဟိုကိုသားကိုသူတမီးတဲ့ပို့ချရတဲ့ပုဂ္ဂိုလ်တရှိတာဆိုတာတေချာတယ်ဆိုတော့တောင်းပြပေါ့နော်တန်ရောစဉ်အတွေ့တာပေါ့ဗျာအဝိဇ္ဇာကအာကြီးလာပြီဆိုရင်ဒီတဏှာလည်းနောက်ကတန်ရောစဉ်ချိုးရလည်းအများကြီးပြီးကိုထွက်မတော့ချီနောက်တားလိုက်တာဒီနေရာပဲပြန်ရောက်သွားတာပဲဒါပါလေဆိုဘုန်းကြီးတို့ ယုံနာနှစ်ပါးဥပါဒနဲ့ခန္ဓာ၅ပါးပေါ်မှာဒီနာမှာပဲဘုန်းကြီးတို့ဟိုနာတဏှာဒိဋ္ဌိမာနနဲ့ဆွဲကတ်နေတာ။ငါကတ်နေတဲ့အိနာမှာပဲရနေတာအိနာမှာပဲထိုင်နေအိနေမှာပဲအိနေတာပေါ့။နည်းနည်းခွဲလိုက်တာပြန်တော့ပြန်ဆွဲလိုက်တာပြန်ဆွဲရင်ပြန်ပြေးတော့တာ။ဒီလိုပါပဲဘုန်းကြီးတို့ဘုန်းကြီးလောကမှာလည်းအများကြီးကြုံရ။ဟောရိတ်သာသွားတရားထုတ်တယ်စာစနိုက်ဆရာတို့ကြီး ပြီးတဲ့ခါကျမနေနိုင်တော့စာနေနိုင်ပြန်ပြေးတော့တာဟိုတပည့်လေးတွေစိတ်မကြောက်လို့ပါစိတ်မကြောက်ညာစိတ်မချလို့အတူတူပဲနော်အကုန်လုံးကဒီတိုင်းညံသွားနေတကြောင်ဘုရားကကိုယ်စိတ်ကလေးကိုကိုပြန်ပြီးစစ်ဆေးပေးရမယ်မကြကနာဆင်ញင်ပေးရမယ်အဲ့လိုဆင်ញင်ပေးတဲ့ခါကျတော့နေတိုင်းညတိုင်းဘုရားအချိန်တိုင်းချိန်တိုင်းမှာကိုယ်စိတ်လျော်ပါးကြောင်းချင်းဒီခုနတူတူတယောက်ပေါ်မှာတွေ့တာတဲ့ တဏှာရာကကြောင့်မို့လို့စိတ်တွေကညံ့နွမ်းနေတယ်။အဲဒါကလေးဖြစ်ချင်တာမဖြစ်ရမဖြစ်ချင်တာတွေဖြစ်ရတဲ့ခါကျဒေါသကြောင့်မို့လို့စိတ်တွေကမဖြစ်နေလဲစိတ်ဆင်းရဲကိုဆင်းရဲဖြစ်ရတော့ပေါ့ဗျာ။ပြီးတော့လောဘဒေါသဖြစ်ပြီးဆိုမှမောဟလည်းဖြစ်တော့တော့ပေါ့ဗျာ။ဒါကြောင့်မောဟအကြောင်းမို့လို့ဒီစိတ်တွေကမကြည်မလင်ဖြစ်ရတာ။အဲ့ဒါလေးပြန်ကြည့်မြင်တာပေါ့ဗျာ။ကိုယ်စိတ်တွေဟ
မှာဘုံညောလူလူပေါ့တူပဲနော်ကိုယ်စိတ်တွေမကြည်မလင်ဖြစ်လာပြီးစိတ်တွေညင်လွန်းလာပြီးပင်ပန်းလာပြီးဆင်းရဲလာပြီးအဲ့လိုဆင်းရဲစရာဘာကြောင့်ဖြစ်တယ်လဲသူတယောက်ပေါ်မှာတန်ရုံစဉ်တွေ့တာမှုအာကြည့်လို့ဖြစ်တယ်တန်ရုံတွေ့တာမှုအာကြည့်လာတော့ကိုယ်စိတ်တိုင်းကြမဖြစ်တော့ဒေါသကြောင့်မလဲညင်လွန်းရယ်စိတ်တကြစိတ်ပြတ်တာစိတ်ဆိုးတာပေါ့နော်ဒီသားကြောင့်တမိကြောင့်အဲ့ဒီလောဘဒေါသတွေဖြစ်ကြပြီဆိုမောဟလည်းပါလာတော့ဒီတော့ကိုယ်စိတ်တွေကဒီလိုညင်နွမ်းလာရင်ပင်ပန်းလာရင်ဆင်းရဲလာရင်ဒီစိတ်ဓာတ်တွေကိုဖြူစင်အောင်တန့်ရှင်းအောင်လုပ်ရမှာပေါ့ဗျာဘယ်လိုလုပ်ရမလဲဒါတွေရေးကြည့်တာပေါ့နော်ဒါတွေကတော့အဲ့လိုဖြည်းဖြည်းနဲ့ကျင့်ယူရမှာပဲစိတ်တွေညင်နွမ်းရင်ညင်နွမ်းတဲ့အတိုင်းစိတ်ဓာတ်ကြရင်ကြတဲ့အတိုင်းတိုင်းပိုဆိုးလာတယ်နော်ဒီတော့ဒီစိတ်ဓာတ်ညင်နွမ်းနေတတ်တော်တွေစိတ်ဓာတ်ညင်နွမ်းနေရင်ဘာလဲစလူတွေစိတ်ကညင်နွမ်းလာရင်ကိုယ်တတ်တော်တွေပုံကိုယ်တွေလူတိုင်းလူတော်ဟိုညှို့မှိုင်းလာပြီးတော့ဘာမှလုံးလုံးကန်တော့အဆင်မပြေတော့ဒီကတော့ခုနပြောတဲ့ဝိဇ္ဇာနဲ့တဏှာပေါ့နော်ဝိဇ္ဇာဖုံးလန်းတာတော့အမှန်ကိုအမှန်တိုင်းမသိဘူးအမှန်တိုင်းမသိအောင်လို့ပေါ့ကြောင်းမြန်ကြီးအမှားသွားသေးတယ်တည်တယ်မှားကလည်းမှားနေတဲ့အတ္တရာပါရီလဲဆိုတော့ဒါငါသားပဲငါသမီးပဲငါပစ္စည်းပဲငါအဲ့လိုဖြစ်တော့ဖြစ်ပြီးတော့တွေ့တာစရာရှိတော့တွေ့တာလေမြတ်နိုးစရာရှိမြတ်နိုးတယ်နော်ကိုနှစ်သက်စရာအောင်နဲ့တွားပြီးတွေ့ခင်ပါလေတွေ့တော့မြတ်နိုးဦးတွေလာတော့ဘူးကြမနှစ်သက်စရာမတွေ့စရာမြတ်နိုးစရာအောင်နေပြည့်ပြန်လို့လေဒေါသတွေဖြစ်တာပေါ့နော်ဒါပါအကြောင်းကိုလဲဆိုရင်တော့အဝိဇ္ဇာအတိမှောင်လောက်တာတော့
ဒီမှာလောက်တော့မသိတော့လိုချင်တဲ့သဘောတွေဖြစ်တော့ဘူးလိုချင်တော့ဆွဲလာတော့ဘောနော်ပြီးတော့တရားယုံတွေကိုကျုံးလာတဲ့အခါနီးမှလမ်းမှအဲ့လိုဖြစ်လာနှလုံးမသွင်းတာအဲ့တော့နှလုံးသွင်းတိုင်းတော့တရားဝန်တစ်ခုတွေးလိုက်တာအကြောင်းနဲ့ဟောတရားယုံကယုတ်တရားတွေပဲနန်တရားတွေပဲဒီယုံနန်တရားတွေလည်းအကြောင်းယုတ်ဆက်ဆက်ပြင်းအကြောင်းတရားတွေပဲအကျိုးတရားတွေပဲအဲ့ရဒစင်တဲ့ ကျောင်းယုတ်ဆက်ဆက်ပြင်းတဲ့ယုံနံတရားတွေအနေစာသဘောဒုက္ခသဘောအနတ္တသဘောအဲ့ဒီလိုမြင်အောင်နှလုံးမသွင်းတာဘူးအဲ့ဒီလိုမြင်အောင်နှလုံးသွင်းတတ်ရင်တော့ဒါယောနိတော်မနေတိကာရခေါ်တော့ဘောနှလုံးသွင်းမှန်တယ်လို့ဒီလိုပြောလို့ရတယ်။အဲများသောဖြင့်ပုထုဇဉ်သဘောဝါတော့ယောနိတော်မနေတိကာရဆင်ញံနှလုံးသွင်းမှုမတက်ကြပါဘူး။အဲကြောင့်မို့ပဲစိုးရတာဘောနော်။ငါသားပဲငါသမီးပဲငါမျိုးသားပဲငါမျိုးသမီးပ
long to any tan, no long to marable. Marie Rilu, Marie a deep sheeny. I only dominating out of singing the long to while a marrow of singing the long to machine. I go, I only dominating out of Pina. I go to Pedro, I go to set up set up. You know, I only dominating out as for a chick and joining Pedro, singing the long with Dwendai. I go to Pimo. A good way, a chick and join your valet, or I only dominating our singing alone with the Dalu Chetam. Pajamu Rez Kunaga, Wizaga, Bay Ponga, Taro, Eddie Boma, Dena, Dionne Puebi, Shippabi, Nidia, Chetwara, Kunaga, Pia Hotari, Kui Boma Chilai Bono. That worried than a malati male. Kui levi ma tau ji sui tadalu. Tadwari dana maladi ma. Daga titi sure. Titi ya ya sui tadalu. Daga sura gara tinsha sire. Kanangava yona diari mavia. Tari hu tinsha sire diari boma di bangave tube yo jame mima vetilu. Sui tadalu. Rari daga titi ya. Kuinu levi tau ji sui tadalu. ซวยถ่าတော့ဒီအာယုန်ညမခွာနိုင်ဒီအာယုန်နေနာပဲရောက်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 သွားတာဟောဒါတော့ငါကိုခန္ဓာကဒါငါပဲနော်ဒါငါအတ္တကောဝိညာဉ်ကောပဲအဲ့ဒီလိုထင်တော့သာသမီဖြစ်စီသာသမီအောင်နေလဲဒီတိုင်းငါသားလေးပဲငါသမီးလေးပဲငါမျိုးသားပဲငါမျိုးသမီးပဲဒီလိုအဲ့လိုဖြစ်နေအဲ့ဒီလိုခံကြည့်ဖြစ်နေတဲ့ခံရမှားတဲ့ခံကြည့်ပဲ ဒီမားရခံကြတော့တက်ကဒိဋ္ဌိဒီတော့ကြီးကလည်းပဲချိတ်ဆွဲထားတော့ချိတ်ဆွဲထားတဲ့ကကြတော့ဒီနေရာမှာပဲဘယ်မှမခွာနိုင်တော့နော်တရားယူမှာပဲကနဲ့တရားယူမှာပဲသွားနေတယ်တရားယူမှာပဲထိုင်းနေတယ်ဒီလိုဖြစ်တော့တရားနဲ့ခွာမရဘူးယုံမရဘူးအဲ့တော့ခွာမရယုံမရတော့တရားထုတ်ခြင်းနဲ့ဆန္ဒနဲ့ပြင်းပြင်းရှိလာဆိုပြင်းပြင်းရှိဖို့မလွယ်ဘူး ဘာဖြစ်လို့ဒီအာယုန်နားမှာကပ်နေတာဒီအာယုန်နားမှာသွားနေဒီအာယုန်နားမှာရနေဒီအာယုန်နားမှာထိုင်နေဒီအာယုန်နားမှာအိပ်နေတဲ့ခုနကဖရာကတော့တကြောင်မို့ခွေးနဲ့နှိုင်းတာတောက်လေဘင်းမှာဆွဲထားတဲ့ခွေးနဲ့တူတဲ့ဆိုဒါမျိုးနဲ့နှိုင်းတာအဲ့ဒီတောက်မှာလေဘင်းမှာဆွဲထားခွေးတို့မကောင်ကြိုးကြီးနဲ့ခိုင်မြဲတဲ့ကြိုးနဲ့လက်တိုင်းမှာခြစ်ထားတော့ဘလို့မှမယုံထွက်လို့မရဘူး လည်းပြန်တောက်ကတက်ကဒိဋ္ဌိနဲ့တူတူအကျိုးအရတော့တဏ္ဍာယုံစင်ပေါ့ဗျာအဲ့ဒါနဲ့တူတယ်အဲ့ဒါအဲ့ဒီဥပမာအတိုင်းဗုဒ္ဓတန်တိုင်းမှာခိုင်ခန့်တဲ့ဗုဒ္ဓတန်တိုင်းမှာကျိုးချောင်းလည်းမှာခြစ်ထားတဲ့ခုနကလည်းမှာတောက်ဆွဲပြီးတော့ခွေးတကောင်ကိုခြစ်ထားနေတူတယ်လို့မြတ်စွာဘုရားဥပမာပေးထားတာပါဗျာဒီထဲမှာအကုန်လုံးကတော့ပါးနေကြတော့ဗောနဲ့ ดาวเมษสวบยาก็ไอ้หลูตอกซ้วยทาได้ครั้งจ้ะรอบุญรู้บาผิดเลยโซอวิสาผ่องทาได้ตนตันยุสิยิปัคคันทาได้ตะกาเสียเดฐิตอกแยกเลยเลยเมมาซ้วยทาได้คุณตนตันยุสิโจสุได้ตันยุสิโจเลยฉีหนองทาได้สรุปที่ตันเนี่ยก็อสอก็เลยอสอก็เลยคุณตันเนี่ยโหเสร็จแต่เสร็จแต่ผิดเนาะไม่ส่งไหนอ๋อญาณผิดไปโลมา
ကြည့်လို့မမြင်တော့ဘူးမဆုံးနိုင်ဘူးဖြစ်နေအဲဒါတန်ရာတိတ်ရှိတယ်ဆိုတော့ပြောတော့အဲတော့တိတ်ရှိတဲ့တန်ရာကြီးကိုတော့ဖြတ်နိုင်မှာပေါ့နော်ဖြတ်နိုင်မှာမဖြေမှာပဲတန်ရာရှိအောင်လုပ်လာဆိုပရိစ္ဆသုပ္ပတိုင်းမှာပဲနော်အဝိဇ္ဇာနိဝရဏဖုံးထားတယ်ဒါနာတန်ရောစင်ကချီနှောင်ထားတယ်အဲ့ဒါဆိုရင်တော့ဒါဖြတ်ဖို့ခက်တော့ဘူး။အဲတော့တက္ကဒိဋ္ဌိဆိုတောက်ကြည့်ပေါ့။အဲ့ဒါကိုလည်းလည်းဘင်းမှာချိတ်ဆွဲတာတော့ဒါကြီးဖြုတ်ချနိုင်ရမယ်။အဲ့ဒါဖြုတ်ချဖို့ခုနတရားထုတ်အောင်ပေါ့။မဖြုတ်ချနိုင်ဘူးတန်တရားခေးရှိဆက်သွားနေအောင်ပါ။အဲ့တော့ချုပ်ကြည့်တော့တန်တရားခေးရှိတန်တရားခေးသေးတွေသွားနေတဲ့ကိစ္စမှာဘာပါလဲဆိုမတိမဝိစာပါတော့ဘောပြီးတော့အဲ့ဒီပုံမှာတွေ့တာနေတဲ့တဏပါတယ်တက္ကဒိဋ္ဌိဆိုတဲ့ဒီသာအာယုသမီးအာယုမှာဆွဲလန်းနေတဲ့တက္ကဒိဋ္ဌိပေါ့အဲ့ဒီအကြောင်း၃ခုပေါ့အဲ့ဒီအာကောင်းလာရင်ဒီ၃ခုကအာကောင်းလာရင်တန်တရားကိုလုဖို့ခဲ့တော့ဗျာဒီတန်တရားထဲမှာလဲနေမှာပေါ့လူဘဝနဘဝရောက်နေအကောင်းတဲ့တန်တရားပြောင်းပေါ့အပေလေးပါဆိုဆိုးတဲ့တန်တရားရောက်ပါအဲတော့အပေဇိုးကြီးကအပေဘေးဇိုးကြီးကလွတ်ဖို့ကျွဖို့နောက်ပြီးတော့ခုနပြောတဲ့အပေဇိုးကြီးကနေလွတ်သွားပြန်လူဘဝနဘဝရောက်ပြန်ရင်လည်းပဲဒက်ကြီးတဲ့အိုဘေးတို့ယောဂါဆိုဘေးတို့ဒါတွေကလည်းကြုံအောင်ပါမယ်အဲတော့ချုပ်ပြောရင်အပေဇိုးကြီးကလွတ်ဖို့အပေဘေးဇိုးရလို့ပို့ဟိုရာဒီနာရာဒီတေဘေးတွေကလွတ်ဖို့ယုံထွက်ရမယ်ဆိုမြတ်စွာဘုရားဟောတာဒီလိုယုံထွက်ဖို့ကြောင့်ဘုရားဗာမိတ်ထားလဲဆိုတော့သစိတ်အဘိက္ခဏံသကံစိတ်တံပစ္စုတ်ကိတဗံจิตတော်သင်တို့ရဲ့စိတ်ကိုငါစိတ်တရားဒီလိုတန်တရားဘာတလျှောက်လို့ဘာနဲ့ပဲချိန်ကုန်နေလဲပြန်ကြည့်ဖို့လို့နော်ဒေါသကြောင့်လောဘကြောင့်မောဟကြောင့်ဓာရီကြောင့်မငါစိတ်ပြန်ညှဉ်းနှွမ်းနေရတယ်ကိုယ့်ကိုပြန်ကြည့်လိုက်ပေါ့နော်ညှဉ်းနှွမ်းတဲ့အကြောင်းစိတ်ဓာတ်တွေညှဉ်းနှွမ်းလာရင်ခုနနေရာထင်ရတာလေပင်မဆင်းရဲလာတော့ဒီမှာတော့မြတ်စွာဘုရားတို့ဗာမိတ်လေစိတ်ဓာတ်တွေညှဉ်းနှွမ်းလာရင်တတ္တဝါတွေညှဉ်းနှွမ်းနေစိတ်ဓာတ်တွေဖြူစင်တန်ရှင်းတတ္တဝါတွေဖြူစင်တန်ဒီနေရာပြောရင်ဒီလောဘဒေါသတွေနဲ့ကိုယ်မှာဖုံးလွှမ်းနေစိတ်ချင်းကိုယ်ဆင်းရဲကြုံတော့ဗျစိတ်ချင်းကိုယ်ဆင်းကြုံတော့ညှဉ်းနှွမ်းနေလို့တုံတော့ဒီလောဘဒေါသတွေကိုယ်တဏ္ဏမှာမရှိဘဲနဲ့ဖြူစင်တန့်ရှင်းနေနော်စိတ်ချမ်းသာကိုယ်ချမ်းသာတဲ့စိတ်တန့်ရှင်းနေတော့စိတ်ချမ်းသာကိုယ်ချမ်းသာဖြစ်တော့အဲ့တော့ဘုန်းကြီးတို့ကိုယ်စိတ်ကိုဆင်ခြင်ကြည့်လိုက်ပေါ့ဒီဝတ္တန်တရားတစ်လျှောက်လုံးပေါ့။ယာကကြောင့်ငါတို့စိတ်ထဲညင်နွမ်းနေရတယ်၊ပင်မနေရတယ်၊ဆင်းရဲနေရတယ်။ဒေါသကြောင့်၊မောဟကြောင့်ညင်နွမ်းနေရတယ်၊ပင်မနေရဆင်းရဲနေရတယ်။အဲ့ဒီလိုကိုယ်စိတ်လေးကိုမကြမကြဆင်ခြင်တုံ့တက်ပြီ။ဒါတော့စိတ်တ္တနုပဒနာရှုနေတော့သိတယ်။ဟုတ်လား။ဟိုဒေါသတွေဖြစ်လာတယ်၊ပြန်ကြည့်လိုက်ပေါ့။ဒီဒေါသတွေပေါ်ပြီးပြောပေါ်ပြီးအော်ဒီစိတ်ကြောင့်ငါဒုက္ခရောက်တာ။လောဘတွေဖြစ်လာရင်တခုတစ်ယောက်ပေါ်မှာတွတ်တော်မှုတွေအာကြည့်လိုက်နေစိတ်ဆင်းရဲကိုဆင်းရဲဖြစ်တော့ဒီလောဘစီတို့ပြန်ပြန်ကြည့်ပြရအဲ့လိုကြည့်ရင်ပေါ်ပြီးပြောက်ပေါ်ပြီးပြောက်ဒီလိုမြင်အောင်ကြည့်ရအဲ့လိုမြင်သွားရင်စိတ်တရားကြည့်ရင်တန့်ရှင်းတော့အဲ့လိုမြင်အောင်မကြည့်နိုင်တော့စိတ်တရားပို့ဆင်းရဲမှုတွေဖြစ်တတ်တယ်အဲ့ဒီမှာတော့ဥပမာပေးထားတာဘာပေးလဲမြတ်စွာဘုရားနောက်တစ်ခုစိတ်တော်တို့တဲ့မမေးတာတော့ဘာမေးလဲဆိုအင်တန်ဆန်းကျဲတဲ့စေကူရင်ကောင်းကောင်းနဲ့ဆွဲထားတဲ့ပကြီးကားတစ်ချက်ကိုမြင်ဘူးလားမှန်ပါဗျာမြင်မှုပါတယ်တချို့အရင်တုန်းကပေါ့ဗျာဟိုအရင်တုန်းကလူကပုံစံတစ်မျိုးဗျာသူကသူတို့ရဲ့အယူဝါဒတွေဖြန့်ကိုယ်အယူဝါဒသူ့ဘဝအယူဝါဒပေါ့ဟိုအရင်အိန္ဒိယကလက်ကအဲ့ဒီအယူဝါဒတွေဖြန့်ချင်ကိုယ်အယူဝါဒတခြားပုဂ္ဂိုလ်လက်ခံနေအောင်မလုပ်လာတဲ့ပကြီးကားလေးတွေဆွဲတယ်စေကူကောင်းကောင်းနဲ့ဆွဲတော့အဲဒီပကြီးပကားလေးတွေပြပြီးတော့ဟောဒီလိုမကောင်းတာလို့ရင်ဒီလိုမကောင်းကျိုးတွေရမယ်ဒီလိုကောင်းတာလို့ရင်ဒီလိုကောင်းကျိုးတွေရမယ်ကြီးတဲ့ပုံစံတွေသဘောပေါက်နားလည်ဖို့ဒီ
စံကျယ်တဲ့ပကြီးကားလေးတွေရေးထားတယ်ဆိုပါအဲ့ဒီသူတို့ရဲ့ဝါရကိုဟောပြောဖို့အတွက်ဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေကဒီပကြီးကားလေးယူသွားတယ်ယူသွားဟိုဟောမြောပြောတဲ့နေရာကျတော့ဒီပကြီးကားလေးချပြီးဟောပြောလေးရှိတော့အဲကြောင့်အဲ့ဒီပကြီးကားအစံတကျယ်ရေးထားတဲ့အတွက်အဲကြောင့်ဖျားရှင်လက်ထက်ကအဖြစ်ပြတစ်ခုပါ အဲ့ဒီမှာဖျားဗာမိတ်လေဆိုကြည့်လိုက်ပါဗာမိတ်လိုက်တယ်ဆိုတော့ဒီပထမပကြီးကားကြောက်ကိုရေးတော့မယ့်ပုံကဘာလို့လဲစိတ်ကူးရတာပေါ့ဗျာဒီနေ့ဘာဒီနေ့ဘယ်နေရာမှာဘာပုံရေးမယ်မြို့သမီးပုံရေးမယ်မြို့သားပုံရေးမယ်ဘယ်လိုဆွဲမယ်ဘယ်မှာဆုံးပါလဲစိတ်ကူးရတယ်စိတ်ကူးပြီးမှဗာပြင်လေ ยีดาวอะดิปจิเสียกูยี้แม่ยุคนี้กูเสกู้มายีเจยีเลยบ่เนี่ยเนาะอีซ้วยไล่ได้เฉยมาတော့ဟုတ်လားกูဖြစ်ရှင်တာလို့ဖြည့်ရောလားလို့မင်းအကုန်လုံးတော့จันทร์สีเสกู้ได้အတိုင်းပဲဖြစ်ပါဘူးเนาะกูထိုက်လျောက်ပဲရအောင်เสกู้จันทร์สีတဲ့ကောင်တော့ကတော့ ကိုကြိုက်တဲ့ပုံစံဒီလိုရေးမယ်ဒီလိုရေးမယ်ဒီလိုဆွဲမယ်အစာရီလိုတကယ်တကယ်ထွက်လာတဲ့ခါကျတော့အဲ့ဒီလိုဖြစ်ချင်မှဖြစ်တော့ပါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီစိတ်ကူးကြောင့်ပေါ့ဒီပကြီးကားထွက်လာတာပါနော်ဒီပကြီးကားတဲ့အဲ့ဒီစိတ်ကူးကဘုဆန်းကျဲနော်ဒီစိတ်ကူးကြောင့်ဒီပကြီးကားဆိုဖြစ်ပေါ်လာတော့ ဒီစိတ်ကူးမရှိရင်ဒီပကြီးကဖြစ်ပေါ်မှုမရှိဘူးပကြီးကဘလောက်ဆန်းကျယ်ဖြစ်လို့နေနေစိတ်ကူးလောက်မဆန်းကျင်တာစိတ်လောက်မဆန်းကျင်တာစိတ်ဆန်းကျယ်လို့ဒီပကြီးကဆန်းကျင်မှုဖြစ်တာဒါတော့မှစိတ်ရှိတဲ့အတိုင်းဒီပကြီးကကထွက်မလာထိုက်လျောက်ပဲထွက်လာနိုင်ပကြီးကဆန်းကျယ်တယ်ဘလောက်ပြောပြောစိတ်ဆန်းကျင်မှုလောက်မဆန်းကျယ်ပါဘူးဒါလေးကိုဖေယအူမှာပြေးကျင်တော့ဆန်းကျယ်တဲ့ပကြီးက
ပြီးတော့စံကြယ်တဲ့ပကြီကားရဲ့အကြောင်းရင်းဖြစ်တဲ့စိတ်ကပို့စံကြယ်တယ်စိတ်တွေအလုံးလုံးစံကြယ်နေတဲ့အတွက်အဲ့တော့သင်ချစ်သားချစ်သမီးတို့ခပ်ဖို့ပေါ်မနေကြနဲ့ဒီသာနာတော်မြတ်နဲ့တွေ့ကြုံလာတဲ့အခါမကြကိုယ်စိတ်ကိုဆင်ញင်ပေးရမယ်သုံးဖို့ရှုမှတ်ပေးရမယ်ပေါ့ဒါပြောခြင်းဆင်ញင်တယ်ဆိုယောနိတော်မေယောနိတော်မေကာရဆိုရှုမှတ်တဲ့ဆင်ញင်နှလုံးသွင်းမှုပါပဲငါရဲ့စိတ်ကဘောဘောင်းများစွာအချိန်ပေါင်းများစွာပေါ့ဘာကြောင့်ညင်နွမ်းနေရလဲမေယာကကြောင့်ညင်နွမ်းနေရတယ်ယာကကြောင့်နော်စိတ်ဆင်းရဲနေရတယ်စိတ်ပြတ်နေရတယ်ဒေါသကြောင့်ဒေါသကြောင့်သို့ပိုတည်တာသည်မောဟကြောင့်ညင်နွမ်းစိတ်ဆင်းရဲပင်ပန်းနေရတယ်ပင်ပန်းနေရပါလားမကြဆင်ញင်ပေးရှုမှတ်ပေးပေါ့ဗျာရှုမှတ်ပြီးဒါပေါ်ပြီးပြောဖြစ်ဖြစ်ပြက်ဒီလိုမြင်ရတော့မရှုမှတ်နေတော့စိတ်တွေညင်နွမ်းနေတော့ပိုစိတ်ဆင်းရတော့ရှုမှတ်နေတော့စိတ်ညင်နွမ်းမှုတွေပြေပြောက်သွားစိတ်ကကျင်းနေစိတ်ကျင်းလင်းလာပြီဆိုကိုယ်လည်းချမ်းသာစိတ်လည်းချမ်းသာတော့သမားတို့ဖះတော့စိတ်ညင်ွမ်းတတ္တဝါတွေညင်ွမ်းတယ်ဒီလိုပြောတာ။ဒီစိတ်ညင်နေတဲ့ပုံကိုယ်တရား तू မသူ့ကြည်လိုက်ဟုတ်လား။တုံမုံထိုင်းမိုင်းနေမှာစိတ်ပြောင်း तू စိတ်ထဲကကြည်လင်းနေရင်ပေါ့နော်။ तू ကြည်လဲရတာကိုမြင်လဲရတာကိုဟုတ်လား तू အေးချနေတာတွေ့ရမှာ။ဒါဆိုဖះတော့ဒါပုံကိုယ်နဲ့နိုင်ပြီးတော့စိတ်တတ်တွေညင်ွမ်းတတ္တဝါတွေညင်ွမ်းကြတယ်စိတ်တတ်တွေဖြူစင်းနေတတ္တဝါတွေဖြူစင်းတယ်။ဘယ်ပုံကိုယ်မဆိုပေါ့။သူစိတ်တတ်တယ်အောက်တန်းကြနေနော်ဒီပုဂ္ဂိုလ်ဟာအောက်တန်းကြတာပါပဲစိတ်တတ်တယ်ကမြင့်မြတ်နေဒီပုဂ္ဂိုလ်ကထက်တန်းကြမြင့်မြတ်တာပါပဲအဲ့ဒါကိုပြောတာပြီးတော့မြတ်စွာဘုရားဗာမိတ်ထားလေဆိုပြီးမှဒီတတ္တဝါတွေကြည်လိုက်ပေါ့ဒိဋ္ဌိဆံတွေကြည်လိုက်ဒိဋ္ဌိဆံတွေကလူနဲ့တိတ်မတူဘူးဒိဋ္ဌိဆံတွေကဆန့်ကျင်တယ်ဒိဋ္ဌိဆံတကောင်းနဲ့တကောင်းအေးမတူချိုးဒိဋ္ဌိဆံတွေကခြေနှစ်ချောင်းရည်ချိုးဒိဋ္ဌိဆံတွေကခြေလေးချောင်းဒီလိုတချို့ဒိဋ္ဌိဆံတွေချောင်းတွေအများကြီးပဲအဲလို
အဲ့ဒီလိုပုံစံမျိုးမျိုးဖြစ်နေတောင်မန်းကြီးကြည်လားချိုးတန်တော်ကြီးအတောင်မန်းကြီးချိုးတတ်တော်အတောင်မန်းမရှိဘူးဒီတော့အတောင်နေရာတဲ့တကအယောင်မျိုးမျိုးကွဲနေပြန်ဒေသနေချင်းနော်ချိုးတတ်တော်ကြီးရှေ့ရှေ့မြဲမြဲချိုးတဲ့ပုပုတတ်ပုပုကွာကွာအလေးတို့ဆိုဝိုင်းဝန်းစက်အမျိုးမျိုးမတတ်တော်ကြီးမှာဒီဒေသနေမှာပုံစံမျိုးမျိုးဖြစ်နေကြည်လိုက်အယောင်ဆင်းမျိုးမျိုးပုံစံမျိုးမျိုးမျိုးຫນွယ်ချင်းတိရစ္ဆာန်တွေချင်းလဲဟိုစမ်းကြံနေတာပေါ့နော်ဘုန်းကြီးတို့လူရင်းနဲ့တွေကြတော့ဟိုပြုတ်ချင်းတော့ကွဲသွားမှာဒါပဲလေခြေတော်နဲ့ချောင်းနဲ့မတ္တရသွားလာတိရစ္ဆာန်တွေရလို့မဟုတ်ဘူးလေးဘက်ထောက်သွားတာရေမတ္တရသွားတာရေမျိုးစုံမတိရစ္ဆာန်တွေတိရစ္ဆာန်တွေကြည်လိုက်စမ်းကြံတယ်အဲ့ဒီတိရစ္ဆာန်တွေစမ်းကြံတာတဲ့ကိုဘုန်းကြီးတို့စိတ်ကပို့ပြီးစမ်းကြံတယ်ဆိုဘုရားအဲ့ဒါကိုဒါကြောင့်ဘာမိတ်လဲဆိုမြတ်စွာဘုရားဒိဋ္ဌံတတ္တဝါရဲ့စံကျက်သူအလားတူပေါ့လေတခြားတတ္တဝါအပေါင်းတခြားသောတတ္တဝါအပေါင်းဆိုငါလှမ်းပြီးကြည့်လိုက်ခါကျဒိဋ္ဌံတတ္တဝါရဲ့စံကျက်တဲ့တတ္တဝါဟိုမှာဒိဋ္ဌံတတ္တဝါခြားပြိတ္တာပဲပြည့်လူပဲပြည့်နတ်ပဲခြင်းဒီဒိဋ္ဌံဒီလိုပုံစံမျိုးစုံနဲ့စံကျက်ချက်မတွေ့ရဘူးလို့ပြောတာလူတွေအများစုကြည်လိုက်လေ။တန်ချောင်းချင်းနဲ့ချောင်းကောင်းကနေပေါက်ထွန်းဒါပဲกว่าတော့။ဟိုလူတွေဖြူမဲတော့กว่าဒါပေမဲ့ပုံစံတော့အသိမกว่าဘူး။ဒိဋ္ဌိဆန်ရလို့မဟုတ်အကုန်กว่ากုန်။ပုံစံညီညာလို့မရှိဘူးပေါ့။အဲ့ဒါမျိုးပြောခြင်း။ဒီဒိဋ္ဌိဆန်တတ်တော်တွေဟာဘာကြောင့်ဆန်းကျဲတယ်လို့မေးရင်သူတို့ပြုတ်လုထားတဲ့ကံအကြောင်းပြရားကြောင့်ဆန်းကျဲတော့ပေါ့နော်။သူတို့ပြုတ်လုထားစိတ်ကြောင့်ပေါ့။အဲ့ဒါကိုပြောခြင်းပဲကံဝิญဉ္ဇဆိုတာစိတ်ပေါ့ဗျာစိတ်ကစမ်းကြဲတဲ့အတွက်တတ္တဝါတွေဒိဋ္ဌိဆန်တဲ့စမ်းကြဲနေတာအဲ့တော့သူကစိတ်စမ်းကြဲရင်တတ္တဝါတွေစမ်းကြဲတယ်စိတ်စမ်းကြဲတာနဲ့တတ္တဝါစမ်းကြဲတာကဟိုအကြောင်းအကျိုးဒီလိုဆက်ဆံမှုရှိနေတော့ဘောနော်ဒါကိုဖြတ်ကြတာဖွင့်ပြတော့ဒီနေရာမှာတော့စိတ်ဆိုပေမဲ့လို့တဲ့ပြောတော့ကမ္မစိတ်တွေနေဝစိတ်တတ်တာစိတ်တိတာဆိုဒီလိုဖွင့်တာဒီမှာစိတ်ဆိုတာကမ္မဝိညာဉ်ကံကြောင့်ဖြစ်တဲ့စိတ်နော်ဒါလေးကိုပြောတော့အဲ့မှာကြည့်လိုက်ပေါ့နော်ဒီလူတွေစိတ်ရဲ့စမ်းကြဲပုံကိုဘုန်းကြီးတို့ကိုယ့်အကိုပဲဖြစ်ဖြစ်တခြားပုံကိုပဲပြန်ကြည့်ပေါ့တူနဲ့တူမတူဘူးပေါ့နော်တချို့ကြတော့ဥမာဘုန်းကြီးတွေဆိုသူစိတ်တန်းဘုန်းကြီးဖြစ်ချင်းနဲ့ဆန္ဒရှိမှာဘုန်းကြီးဘွားဆုတောင်းမယ်ချို့တကားတွေကြတော့ဟိုအမျိုးသားဖြစ်ချင်းနဲ့ဆုတောင်းမယ်ချို့ကြတော့တကားဖြစ်မြအမျိုးသမီးဖြစ်ချင်းနဲ့ပုံကရှိတယ်ချို့အမျိုးသမီးတွေကြလည်းအမျိုးသမီးပဲဖြစ်ချင်းနဲ့ဟုတ်လားတချို့ကြလည်းအမျိုးသမီးကအမျိုးသားဖြစ်ချင်းနဲ့ဒါမျိုးတွေပေါ့စိတ်ချင်းကိုမတူဘူးတချို့ကြလဲဟုတ်လားတူနဲ့တူမခွဲခင်မခွာခြင်းနဲ့စိတ်မိသားစုလိုက်အတူနေခြင်းနဲ့စိတ်ဒါမျိုးတွေဖြစ်ကြတာပေါ့။ဟောတချို့ကုသိုလ်ကောင်းမှုပြုတော်မှာဟုတ်လားမိသားစုမဆုံးသေးလို့မပြုခြင်းသေးဘူးမိသားစုဆုံးမှကုသိုလ်ပြုခြင်းဒါဒီမိသားစုမခွဲမခွာခြင်းနေလို့တဲ့စိတ်ပေါ့ဗျာမတူတာဟုတ်လားတချို့ကြလဲဘယ်သူဆုံးဆုံးမဆုံးဆုံးပြုလိုက်ပါဒါမျိုးတွေနဲ့သွားတော့ဒါတရားနဲ့တရားမတူတဲ့သဘောမျိုးပေါ့တချို့ကလည်းအတူတူနေခြင်းနဲ့ဆုံခြင်းနဲ့အဲ့လိုမျိုးလေးတို့တုံးနေတူအယူဆခြင်းစိတ်တက်ခြင်းမတူကြဘူးပေါ့ဗျာဒီသတ္တဝါဖြစ်တဲ့တိရိစ္ဆာန်လေးတွေပေါ့တိရိစ္ဆာန်လေးတွေတကောင်နဲ့တကောင်မတူတဲ့အကြောင်းရင်းကြည့်လိုက်တော့ဒီစိတ်တက်ဆိုတဲ့ကံဝိညာဉ်ပေါ့ဗျာဒါတွေမတူတဲ့အတွက်တုံးတကောင်နဲ့တကောင်ကွဲပြားတယ်ပေါ့ကံဝิญဉ္ဇဆိုတဲ့စိတ်ကြောင့်မို့ဒီတတ္တဝါလေးတကောင်နဲ့တကောင်ပုံစံချင်းမတူဘူးအယောင်တွေးချင်းမတူခန္ဓာကိုယ်ချင်းမတူဘူးဒါကိုပြောတယ်ပေါ့ဗျာအဲတော့ပြီးတော့မှဘာမိတ်ထားလဲဆိုဒီစိတ်ကဘာကြောင့်ဒီလိုဖြစ်လဲဆိုတော့ကမ္မံယောနေဥပနေတိသူတို့ပြုလုပ်ထားတဲ့ကံပေါ့ဗျာဒါလေးတွေကနေခန္ဓာကဒိဋ္ဌံဘောကစမ်းကြဲဖြစ်အောင်လုပ်လိုက်တာပဲ။ဟုတ်။အဲ့တော့ပြောချင်တာကတော့ကံကနေထူထောင်ကံပြုတ်လုပ်ပေးလိုက်တဲ့အခါကျဒီဘက်ဘောကရောက်လာတော့ပရိသတ်နေစိတ်ပေါ့။နော်။
ပရိသန္တိကအကြောင်းရင်းမူလားဆိုဒီလိုပြောတယ်ပေါ့။ရောက်သွားတဲ့ခွေဆိုခိုးဘွားပေါ့။နှွားဆိုနှွားဘွားကြက်ဆိုကြက်ဘွားအစာရည်လို့ပရိသန္တိစိတ်နော်ပရိသန္တိကရောက်တဲ့တတ္တဝါတွေတဏ္ဍမဒီပရိသန္တိစိတ်နဲ့တူတဲ့အကျိုးတရားတွေဖြစ်ပေါ်လာတယ်ဒါကိုပြောတော့အဲ့တော့ပြောချင်တာကတရိစံလေးတွေအမျိုးမျိုးစားစား꿰ပြနေရတာပရိသန္တိကအကြောင်းရင်းရှိတယ်ဒီပရိသန္တိကလည်းဘယ်သူကြောင့်ဖြစ်ရလဲမင်းကံကြောင့်ဖြစ်ရတော့အခုဘုန်းကြီးတို့လူဘဝပရိသန္တိနေခဲ့တယ်ပရိသန္တိနေပြီးမှလူဖြစ်လာတော့ဒါကြောင့်အဲ့ဒီအကြောင်းရပါလဲဆိုပရိသန္တိတရိစံလေးလည်းအဲ့ဒီအကြောင်းရပါလဲသူပရိသန္တိရဲ့အကြောင်းရင်းပရိသန္တိဘာလို့နေလဲဆိုအရင်ဘဝကကံနေပြုတ်ခဲ့တာပေါ့ဗျာကံပြုစဉ်ခါတော့စိတ်ထားလေးတွေကဟုတ်လားမတူညီတော့ဒီကံလေးတွေကြိုးပေးတဲ့ကံလည်းမတူတော့ဘူးဗျာကံนี่မတူညီတဲ့အတွက်ဒီကံကနေပြီးတော့ပရိသန္တိစေခြင်းဒီတန်ဒီကံကနေပြီးတော့မလုပ်ပေးလိုက်လဲဆိုတော့ပရိသန္တိဖြစ်အောင်လုပ်ပေးလိုက်တော့ပရိသန္တိမျိုးစေခြင်းမတူတော့ပရိသန္တိတည်ရာခြင်းမတူတော့ဘူးဗျာအဲတော့ကံนี่ပြုလုပ်စဉ်ခါတော့စိတ်တွေကကွဲပြားနေကံနေလဲကွဲပြားတယ်ဒီလိုမှတ်တော့ဒီနေရာပြောကံဆန်းကျဲတဲ့အတွက်ဘာဖြစ်လဲဆိုတော့ဟိုမှာဆိုကိုကတတ္တဝါတခုတချို့ကြခြေနှောင်းရဲ့တတ္တဝါဖြစ်တယ်ဆိုသူပြုခဲ့တဲ့ကံကပြုလို့ပြီလေလို့ခြေနှောင်းရှိတဲ့တတ္တဝါဖြစ်သွားတော့ချိုးတတ္တဝါကြခြေလေးချောင်းရှိတဲ့တတ္တဝါဖြစ်သွားသူပြုလို့ထားတဲ့ကံတိုင်းအကျိုးပေးသွားတော့ဘုရားကြဘလို့ဖြစ်လာလဲခြေနှောင်းရှိတဲ့တတ္တဝါဖြစ်မဲ့ဘုရားခြေနှောင်းရှိတဲ့မိခင်ဝန်နဲ့တွားပြီးပဋိသန္ဓေနေရတော့ဗျာခြေလေးချောင်းရှိတဲ့ကံနဲ့ပြုလုပ်ခိုင်းထိုင်နေခြေလေးချောင်းရှိတဲ့မိခင်ဝန်နဲ့မှာတွားပြီးပဋိသန္ဓေနေရတော့ဗျာအဲတော့ဒီမှာပြောလို့ရင်ကတတ္တဝါလေးတွေတရိစ္ဆာန်လေးတွေတုံးနဲ့တူမတူရတဲ့အကြောင်းရင်းပဋိသန္ဓေမျိုးရေးစေကအခြေခံအကြောင်းရင်းလို့ဒီလိုမှတ်ထားပါဗျာနော်ဒါကြောင့်ပဋိသန္ဓေမျိုးစီကခြေနှောင်းဖြည့်အောင်ခြေလေးချောင်းဖြည့်အောင်ခြေများကြီးဖြည့်အောင်ပြောလုပ်ပေးတာ။ဟောဖြူတဲ့ဒိဋ္ဌိဆံလေးဖြည့်အောင်အဝါရောင်ဒိဋ္ဌိဆံလေးဖြည့်အောင်တချို့ဆိုအရောင်စုံမျိုးစုံဖြည့်နေ။ဒါပါလေပဋိသန္ဓေစိတ်ကလေးကနေပြုလုပ်ပေးလိုက်တော့ပေါ့။အဲဒါကြောင့်မို့ဒီတတ္တဝါတွေကသူ့ရဲ့မိဘတွေအတိုင်းသာသမီလေးတွေကလည်းဒီတိုင်းဖြည့်ရတယ်ပေါ့။အဲ့တော့ဒီလိုဖြစ်ရတဲ့အကြောင်းရင်းကတော့ပရိသန္တိမျိုးစေ့ကိုခြေခံတယ်လို့မှတ်ထားမှာပေါ့ပရိသန္တိမိဘတွေကပရိသန္တိမျိုးစေ့ကတတ္တဝါတွေကိုပုံစံတွင်းပေးလိုက်တော့ဒီပရိသန္တိမျိုးစေ့ကဘယ်သူကပုံစံတွင်းပေးလဲကံကနေပုံစံတွင်းပေးလိုက်တော့ကိုပြုလုပ်ထားတဲ့ကံတိုင်းပေါ့နော်ပရိသန္တိတည်ရတယ်ဒါကိုပြောတော့အအဲ့တော့ပဋိသန္ဓေရဲ့အကြောင်းရင်းကိုပြန်ရှာလိုက်တော့ကံသွားတွေ့တာဒါပရိသတ်သမုပ္ပါတိုင်းပါပဲ။ကံကဆန့်ကျဲတဲ့တွေ့ပဋိသန္ဓေနေပုံနဲ့လည်းဆန့်ကျဲသွားတယ်။အဲ့ဒါမျိုးလေးမှတ်ထားမယ်ပေါ့ဗျာ။ပြီးတော့တခါဘာမိတ်ပြန်လဲဆိုတော့ထကရာကအဲ့ဒီကံနေပြုတ်လုတဲ့ခါမှာတတ္တဝါတွေမှာဒီကံနဲ့အတူပြုတ်လုတဲ့အတူတူကဖြစ်တဲ့စေစေနာတရားတွေရှိတာပေါ့ကံနဲ့တူဖြစ်တဲ့စေတနာပေါ့ဒီစေနာနဲ့တူဖြစ်တဲ့စိတ်စေတသိက်တွေဆန့်ကျင်မှုကြောင့်ကံကလည်းဆန့်ကျင်တယ်ဒါတော့ဘုန်းကြီးတို့ဒါပရိသတ်သဘောပါရှုတဲ့ပရိသတ်သဘောပါမြန်ကျင်တော့သိကြတော့ပေါ့နော်ကံအဲ့တော့ပရိသတ်သဘောပါအပိုင်းမှာအတိတ်အကြောင်းမှပြန်ကြည့်လာဝိစာရဲ့တဏှာဥပါဒံကာမဘဝပေါ့အဲ့ဒီလိုပြန်ကြည့်လိုက်ပေါ့အဲ့လိုကြည့်လိုက်တဲ့အခါကျတော့ပရမသုပရိသတ်သမုပ္ပါပိုင်းမှာအဝိဇ္ဇာတဏှာဥပါဒံဒါကကျတော့ကိလေသာဝုလို့ခေါ်တယ်နော်မတိတော့လိုခြင်းလိုခြင်းတော့ဆွဲလန်းတာကိလေသာဝုဆွဲလန်းတော့ဘာလို့ပြုတ်လုတဲ့ကံနဲ့သင်္ခါရတွေပြုတ်လုတော့ပေါ့ဒါကမ္မဝုလို့ခေါ်တယ်ကမ္မဝုတွေအဲ့ဒီကံတွေပြုတ်လုတဲ့အခါကျဒီဘက်ဘဝတစ်ခုရလဲဒိဋ္ဌံဘဝရမယ်လူဘဝရမယ်နတ်ဘဝရမယ်ဝိညာဉ်နယုတ္တလိုင်းနဖတ်တဝေဒနာဒါဝိပါကဝုတွေပေါ့နော်ဒီလိုမှတ်တာပရိသတ်သဘောအတိတ်အကြောင်းနဲ့ပစ္စုပန်ကျိုးပေါ့အတိတ်အကြောင်းပိုင်းမှာခုနကအတိတ်အကြောင်းပိုင်းနဲ့ပစ္စုပန်ကျိုးပိုင်းတွေကိုဘုန်းကြီးတို့ကခုနကဝတ်သုံးပါးနဲ့
ဝေဖန်ပြလိုက်တာပါမသိတော့လိုခြင်းလိုခြင်းတော့ဆွဲလန်းမသိတာဝိဇာလိုခြင်းနာတဏဆွဲလန်းနာဥပါဒံဒါကြကိလေသာဝုလို့ခေါ်တယ်မသိတော့လိုခြင်းလိုခြင်းတော့ဆွဲလန်းဆွဲလန်းတော့ပြုလို့ပြုလို့တော့ကံနေသင်္ခါရတွေပေါ့စိတ်စေနာတွေနဲ့ပြုလို့တယ်ပြုလို့တော့ဒါကမ္မဝုလို့ခေါ်တယ်ပြုလို့ထားတဲ့ကံတွေကမ္မဝုပေါ့ဗျာအဲ့ဒီကံတွေပြုလို့တဲ့ခါကျတော့ဘဝတစ်ခုခုဖြစ်သွားတယ်ဒေသံဘွားဖြစ်သွားမယ်၊ဒုဖြစ်သွားမယ်၊နတ်ဖြစ်သွားမယ်၊ဝိညာဉ်နံယုတ်တလာနေတာ၊ဖတ္တဝေဒနာဒါပရိစ္ဆေသဘောပတ္တိနဲ့ဆိုင်တယ်နော်။အဲ့ဒါလေးနည်းနည်းအာယုံပြုထား။ဒါတော့ဘုန်းကြီးတို့တဏ္ဍမှာဖြစ်တတ္တဝါဒီတဏ္ဍဒေသနဲ့တဏ္ဍမှာကိတေတဝကမ္မဝဝိပါဝဒီဝသုံးပါရှိတော့ဝိဇာတနာဥပါဒံဆိုတဲ့ကိလေသာဝတ္တိခြေခံပြီးတော့ဗာဖြစ်လဲ။ကမ္မဝဖြစ်ကမ္မဝုဆိုတဲ့ကံသင်္ခါရတွေကံနေပြုလို့ကြာတော့ဗျာကံနေသင်္ခါရတွေခြေခံမြတ်တကဘာဖြစ်လာလဲဝิญဉဏ်နာယုတ်တလိုင်းနာဖတ်တဝိနာဒီအကျိုးဝိဘက်ဝိပါကဝတရားတွေဖြစ်လာဗျာဒီတရားတွေကိုခွန်ကြီးတို့ဟိုဒါကြတော့ဇန်သမารီရတဲ့ပိုင်းမှာမရှုနိုင်ပါဘူးဘာဖြစ်လို့လဲဆိုအတိတ်အကြောင်းအရာတွေဖြစ်နေဇန်သမารီမရရင်အဲ့လိုပြန်ရှုဖို့ခက်တော့ဗျာဇန်သမารီရမှာဒါလည်းလို့ရှုဖို့လွယ်မှာပေါ့။များသောအားဖြင့်တော့ဇန်သမารီများတဲ့ပုံကိုတရားတော့ဒီမွေးပြီးတဲ့နောက်ပိုင်းမွေးနေတဲ့ချိန်ပရိသန်နေတည်နေတဲ့ချိန်တော့မှမလွယ်ပါဘူး။မွေးပြီးနောက်ပိုင်းမှာပဲရှုလို့ရတယ်။ဇန်သမารီရတဲ့ပုံကတော့အဲ့လိုအတိတ်ကြောင်းနေရှုတာမျိုးရှုလို့ဖြစ်နိုင်တာပေါ့နော်။ရှုတဲ့နည်းတွေလည်းရှိတော့။ရောခုနကလို့ကြည့်လိုက်ပေါ့နော်။မသိတော့လိုချင်ဝိစာလူကျင်နာတနာဆွဲလန်းတော့ဥပဆွဲလန်းတော့ဥပါတာပေါ့ဒီဝတရားတွေကိလေသာဝတ္တိကနေပြီးတော့လုတ်ပေးလိုက်တဲ့ဟိုလောက်ကညအပေးလိုက်တဲ့ခါကျတော့အဲ့ဒီဘဝကိုဖြစ်စေတတ်တဲ့ကံလူဘဝဖြစ်စေတဲ့ကံနတ်ဘဝဖြစ်စေတဲ့ကံအပေဘဝဖြစ်စေတဲ့ကံနေပြုလုပ်ကြတော့ပြုလုပ်တော့ဒါကမ္မဝတ္တိဖြစ်တယ်ဒီကံသင်္ခါရတွေကြောင့်တကဝိပါဝဝဟိုလောက်ဖြစ်ပြန်ပြီလူဖြစ်လိုက်နတ်ဖြစ်လိုက်တော့အဲ့လိုနဲ့လဲနေတာပေါ့ဗျာ။အဲ့လိုဒီနောက်ဆုံးပေါ့လေမွေးလာတဲ့ချိန်လေးမှာခုဘုန်းကြီးတို့လူဘရောက်လာဒီချိန်လေးမှာဒီမှာဝိညာဉ်ဏ်ယုတ်တလိုင်းတာဖတ်တာဝေဒနာပေါ့။ဒါတော့ဝိညာဉ်ဏ်လို့တလိုင်းတာဖတ်တာဝေဒနာဒီလိုပဲပြောတာပေါ့နော်။ဟိုဟိုကနေကြည့်လို့ရင်တော့ပိုးမြင်တော့ပေါ့ဆတ်စကတုတ်လေးနဲ့ကြည့်ရင်တော့ဒါရှုမှတ်ဖွယ်ရတယ်ပိုပြီးနားလဲတယ်။ဟိုလိုဆိုရင်တော့နော်ဒီမှာမြင်းလာပြီဆိုမြင်းသေးစိတ်ဖြစ်မဲ့ကြားသေးစိတ်ဖြစ်ပြတာဒါမွေးလာတဲ့ချိန်မှပြောရအောင်နော်ဒီမြင်းသေးစိတ်ဆိုတာလေမြင်းသေးစိတ်ကြားသေးစိတ်ဆိုတာသူ့အချက်ဖြစ်တာပေါ့နာယုတ်နေတော့ဖြစ်နေတော့အဲ့လိုမျိုးပြောလို့ရတယ်ဝိညာဉ်နာယုတ်တလာနေတာပေါ့ဒီမှာအာရဏ6ပါးဒီပိုင်းမှာတော့ရှုလို့ရမှာအာရဏ6ပါးဒွါရ6ပါးအတူတူပဲဒွါရ6ပါးသူ့အချက်ဖြစ်တာပေါ့အာယုနဲ့တွဲဖြစ်တော့မျက်စိနားလျာကိုယ်စိတ်ရှိပြီမလို့အာယုမရှိရင်ဒီဘာသာ6ပါးမှာအာယုနဲ့တိုက်ဆိုင်မှုမရှိရင်ဘာစိတ်မှမဖြစ်ဘူးနော်အဲရှုခွင့်ရှုကဒီတာလာရင်တော့ဆိုအာရဏ6ပါးလည်းရှုလို့ရတယ်ဒီအာရဏ6ပါးဒီအာယု6ပါးကတိုက်ဆိုင်မှာတော့ဒီအာယု6ပါးကိုလည်းလမ်းရှုလို့ရအဲ့ဒီနှစ်ပါးပေါင်းဆိုရင်ကြောင့်ဝိညာဉ်6ပါးကိုလည်းရှုလို့ရဒီမှာတော့ဒီကြားတွေမှာပြမတော့ဒါပရိစ္ဆေသမုပ္ပါဆိုတဲ့တရားဉာဏ်ပညာထက်မြတ်တဲ့ပုဂ္ဂိုလ်တွေနော်ဘုန်းကြီးတို့ဒီမှာအေကတာဝကမှနော်ဒီမှာထေရီမအကြောင်းပြောပြီးဒီခိမထေရီမရေးတာဘာဖြစ်လို့ဉာဏ်ပညာထက်မြက်လဲဘဝအရင်ဘဝတွေတုန်းကဒီပရိစ္ဆေသဘောပတရားတွေကြားနာတယ်လေ့လာတယ်ကျင့်သုံးတယ်ဒါမျိုးတွေဉာဏ်ပညာမထက်မြက်ထားတဲ့ပုဂ္ဂိုလ်ကဒီထဲမှာဒါဘာတွေဖြစ်ခဲ့တယ်ဆိုအစပြောင်းတယ်အာရဏ6ပါးနေပြီးတော့တက်ပြီးဖတ်တာပြောလို့လာတွေ့တာဟုတ်ပြီတကယ်တမ်းကြားလို့ဖြစ်တာမဟုတ်နော်မျက်စိနားလျာကိုယ်စိတ်နှာအောင်6ပါးပေါင်းစုံတိုက်ဆိုင်မိလိုက်တယ်တိုက်ဆိုင်ဝိညာဉ်6ပါးပြဝိညာဉ်နောက်မှာနော်ဖတ်တာဆိုဖြစ်တယ်တကယ်ကြတော့ဆိုတော့ဉာဏ်ပညာထက်မြတ်တဲ့ခါကျဒါတွေကဘာကြောင့်ဖြစ်တယ်ဆိုတော့အကုန်သိတော့မို့ထက်မြတ်တဲ့ပုဂ္ဂိုလ်ကကြော်ပြောသွားအဲ့တော့ဒီမှာဘုန်းကြီးတို့ရှုခွင့်ရှုခွက်အနေနဲ့ကိုယ်မျက်စိနားလျာကိုယ်စိတ်လည်းရှုနိုင်တယ်နောက်အစင်းအနံအတန်အစင်းတို့အတန်တို့အနံတို့အရာတာအတွေ့အထိကြံတွေးစရာဒါလည်းရှုနိုင်တယ်အဲ့ဒီနှစ်ခုပေါင်းဆိုရင်ကြောင့်ဖြစ်တဲ့ဝိညာဉ်
မြင်သည်စိတ်ကြားသည်စိတ်အနံ့သည်စိတ်စားသည်စိတ်ပေါ့ဖြစ်သည်စိတ်ကြံတွေးစိတ်ဒါတွေလည်းရှိနေတယ်အဲ့ဒီတိဏ္ဏသင်္ကတိဖတ်တော့ဓာရအာယဝิญဉ်ပေါင်းဆိုရင်ရောက်ဖြစ်ပေါ်လာတဲ့ဖတ်တာဒီဖတ်တာကိုလည်းရှိနေဒါဆိုပို့ပြီးတော့မြင်လွယ်တယ်နော်ခုနကကြာတော့သိကျင်းလို့နေဥမာကြာတလာရင်တော့ဖတ်တလာမြင်တာပစ္စယဖတ်တော့တလာရင်တော့ဓာရဒီဓာရ6ပါးကိုပြောတာအာယနာ6ပါးကိုပြောတယ်ဒါအတူတူပဲဒီအရင်ကနေဒီလိုကြော်ပြောသွားတယ်ဗျာပရိသတ်သုံးပါးပါတယ်ကြော်သွားတဲ့ခါကျတော့ဒီမှာရှုခွင့်ရှုရတဲ့အပြောင်းဉာဏ်ပညာထက်မြက်တဲ့ပုံကိုယ်ကြီးအရာဆိုတာဒါကြောင့်ပြောတယ်တကယ်ဖြစ်စရာဒီလိုဒီလိုဖြစ်ဒီဓာတ်နဲ့အာယုံပေါင်းမှဒီဝိညာဉ်ဖြစ်တာဝိညာဉ်ကနေဒီသုံးမျိုးပေါင်းစုံမှာဖတ်တာဖြစ်တာဟိုမှာအတလိုင်းတာဖြစ်တော့ဖတ်တော့ဒီမှာကြော်ဟောသွားတယ်အဲ့ကျတော့ရှုဖို့တော်တော်ခက်သွားတော့ဗောနော်အဲ့တော့အခြေခံအကြောင်းတရားတွေသိရတယ်ဒါကြောင့်ဒီပရိသတ်သမုပ္ပါတရားတို့ဘာလို့ဆိုဉာဏ်ပညာထက်မြက်တဲ့ပုံကိုယ်တွေအတွက်ခေါ်ထားတဲ့တရားတွေရှုခွင့်ရှုခွက်တရားတွေတာမန်လောက်တွေဟောတာတာလိုင်းနာပြည့်စုံဖတ်တော့ဒီလောက်လေးတွေသွားကြည့်လို့အဲ့လောက်လေးနေနားလည်နေเนาะရှုခွင့်ရှုခွက်ကတော်တော်ခက်เนาะဒါတော့အဲ့ဒီမှာရှုခွင့်ရှုခွက်မှတ်ထားမယ်เนาะဘုရားကအဲ့ဒါကိုမိန့်ထားတယ်เนาะဟိုဘောကနေပြီးတော့ဘုန်းကြီးတို့တဏှာဥပါဒံဟောပတိတော့လိုချင်လိုချင်တော့ဆွဲလန်းဆွဲလန်းတော့ဗာလေပြုတ်လို့တော့ပြုတ်လို့တကဒီဘက်ဘွားတွေရလာတယ်ဒါတော့မဘုန်းကြီးတို့တွေဇံပင်ညမရဘူးဆိုရင်ဒီမိဝမ်းနဲ့နေတဲ့အကြောင်းအရာတွေရှုဖို့ခက်တယ်အတိတ်ကဖြစ်ခဲ့တဲ့အကြောင်းအရာတွေရှုဖို့ခက်တယ်မိုးရလာပြီဆိုမှဒီမှာဒီပိုင်းလောက်ကစာရှုလို့ရတယ်မိုးရလာပြီတိတရားရှိလာပြီဆိုမှဒီပိုင်းကရှုလို့ရတယ်ဒါမှတ်ထားအဲ့တော့ဒီအာရဏ6ပါးမစီနာလျာကိုစီဒါကိုလည်းရှုနိုင်တယ်ဥပမာဘုန်းကြီးတခုတည်းအကြည့်နေတယ်ကိုယ်စိတ်ကားဒီမျက်စီရောက်နေရှုလို့ရနာရောက်နေရှုလို့ရဘယ်လိုရှုမှအိဋ္ဌဒုက္ခနာတမြောင်ရှုပေါ့သို့မဟုတ်ရှေးကအာယုံတခုကြည့်နေတယ်အစင်အနံ့နော်အစင်အတန်ကအာယုံလေရှေးအတန်အာယုံလေရှုနိုင်တယ်အနံ့အာယုံလေရှုနိုင်တယ်ဒါမျိုးရှုအောင်နော်တို့ကဒီမှာတော့တလာရင်နာပဲရှုခဲ့ရှုခဲ့ကပါတယ်အယုံ6ပါးလည်းပါတယ်ဝိညာဉ်6ပါးလည်းပါတယ်အဲ့ဒီဒွါရ6ပါးအယုံ6ပါးဝိညာဉ်6ပါးပေါင်းစုံပြီးဒီဖတ်တာဆိုတာဖြစ်တယ်အဲ့ဒီဖတ်တာမှလည်းရှုနိုင်တယ်ဖတ်တာမှလည်းအနေစာဒုက္ခနာတာပေါ့နော်ဒါကြောင့်မို့ဒီဟာဒွါရ6ပါးကိုမိပြပြီးဒီမှာဖတ်တာ6ပါးဖြစ်လာဒွါရ6ပါးကိုမိပြပြီးတော့ဝိညာဏလည်း6ပါးဖြစ်လာနော်ဒါပေမဲ့ဝိညာဏ6ပါးဆိုတာမှပြောတာပါပဲဒီကုဏပရိသတ်သောဘာနီနဲ့ပြောရင်ဒီစကုတံပတ္တဘောမျက်စီအတွေ့အထိလေးဟုတ်လားမျက်စီမှာကောင်းတာလေးတွေ့ထိပြီမယ်မကောင်းတာလေးတွေ့ထိပြီမယ်ကောင်းတာလို့မဟုတ်ဆိုးတဲ့တာမန်တွေ့ထိပြီမယ်ဆိုဝေဒနာသုံးမျိုးထွက်လာတာကောင်းတာလေးဒီမျက်စီကကောင်းတာလေးတွေ့ထိပြီလိုက်မယ်ဆိုလို့ရင်ဒီမှာဒုက္ခဝေဒနာဖြစ်လာတာမျက်စီကြောင့်မို့မျက်စီမှာဒုက္ခဝေဒနာခံစားမျက်စီအနေပြီးတော့မကောင်းတာတွေ့ထိပြင်ဒုက္ခဝေဒနာခံစားမယ်ဒုက္ခဝေဒနာရှုရမှာပဲဒီဖတ်တာအတွေ့အထိလေးကမျက်စိကြောင့်ဖြစ်တဲ့ဖတ်တာအတွေ့အထိလေးကကောင်းတာလည်းမဟုတ်ဆိုးတာလည်းမဟုတ်တာမန်တွေ့ထိပြင်လည်းဥပ္ပခဝေဒနာပေါ့ဒီမှာ၃ခုပေါ့နော်တခါလေးလေးဝေဒနာရှုရမယ်တာမန်ပြောလို့မရဘူးဒီမှာဘုန်းကြီးတို့ဘာဝေဒနာရှုမလဲဆိုတော့မေကုံထွက်လာဒုက္ခဝေဒနာရှုမလားဒုက္ခဝေဒနာရှုမလားဥပ္ပခဝေဒနာရှုဒီလိုရှုတာအဲ့ဒီဘယ်ဝိညာဉ်ပဲရှိရှိအိဋ္ဌဒုက္ခနာတာမြောင်ရှုရမှာပေါ့နော်ဘုရားတို့အိမ်မှာတိတိကျကျမိန့်သွားတယ်ရှိပါဒုက္ခဝိညာဉ်ဆိုရင်ခံခဲ့တဲ့ဆင်းရဲတဲ့သဘောမြောင်ရှုနော်ဓမ္မပဲခန္ဓာကိုယ်ရဲ့ဆင်းရဲတာကိုမြင်မှမလို့ခြင်းမှာဆင်းရဲတာမမြင်တော့လို့ခြင်းနေမှာပဲဒါကြောင့်ဒုက္ခလည်းရှုရဟောဒုက္ခဝိညာဉ်ကြော်သွားဒုက္ခဝိညာဉ်ရောက်လာရင်ဒုက္ခကြတော့ဒုက္ခဝိညာဒုက္ခတော့တတပါဒုက္ခကြဒုက္ခမြောင်ရှုပြီးတော့ဥပ္ပခဝိညာဥပ္ပခဝိညာအဒုက္ခမဒုက္ခတော့အဒုက္ခမဒုက္ခဝိညာအနေဆာတော့တတပါပေါ့ဥပ္ပခဝိညာကြတော့အနေဆာမြောင်ရှုရမယ်တတပါဒုက္ခမိတ်ရှင်သာရိပုတ္တရာရှင်မြတ်ကြီးကကြတော့ဒီဥပ္ပခဝိညာကိုအနတ္တမြောင်ရှုရမယ်ဒီလိုမိတ်တာတော့ဒါရီမရှုတိုင်တော့ဘုန်းကြီးတို့လဲနေအောင်ပါပဲဒီဝတ်သုံးပါးကအမြဲမပြတ်ခြားခြားလဲနေတာပဲနော်ခုနကဝတ်သုံးပါးပြန်ပြောမယ်တဏအဝိဇ္ဇာတဏဥပါဒံကကိလေသာဝတ်မသိတော့လိုခြင်းလိုခြင်းတော့ဆွဲလန်းဒါကိလေသာဝတ်ပြအဲ့ဒီလိုဗမာလိုမှတ်လိုက်ပုံလွယ်သေး
ဆွဲလာတော့ပြုလို့တာကံသင်္ခါရကိုပြောတယ်ဆွဲလာတော့ပြုလို့ပြုလို့တော့ရာကြီးဟောဘွားတွေရလာပြီလူဘွားရပြီနတ်ဘွားရတိရိစ္ဆာန်ဘွားရအဲ့လိုဘွားရတဲ့ဘဝမှာရှုမှတ်လို့ရပြီဒီခိုက်တန်နေဒီအာယနာမှာလည်းမမယ်အာယုံမှာလည်းမမယ်ဝိညာဉ်မှာလည်းမမယ်ဖတ်တာမှာလည်းမမယ်ဝေဒနာမှာလည်းမမနော်ဒီတစ်ခုခုမှလို့ရသွားရင်ရှေ့မဆက်ဘူးပေါ့ဗျာအာယဒီအာယနာ၆ပါးလောက်နေမှတ်နိုင်မယ်ဆို
နော်ဟိုအာရဏတွေမကြဘူးနောက်ကအာယုံ6ပါးမှတ်မယ်ဗျာဝိညာဉ်6ပါးမှတ်မှတ်မယ်ဗျာအဲ့လိုရပ်သွားရင်လည်းဟိုလေဒိဋ္ဌိဒိဋ္ဌမတ္တသုတေသုတမတ္တမုဒိမုဒ္ဓမတ္တဝိညာဉ်6ပါးရောက်မှတ်လိုက်ရင်ရှေ့တန်တရားဆက်ကဟိုအခိုက်တန်ရပ်သွားမှာမဉ္ဇဉ်ဘုံဉ္ဇဉ်ရပ်သွားလုံးဝပြတ်သွားအဲ့ဒီလောက်ထိဘုန်းကြီးတို့ရှုမှတ်ရမရှုမှတ်ရင်တော့ခုနကဝိသုံးပါးကခြားခြားလဲနေတာလေအဆက်မပြတ်လဲပတ်ဖြစ်နေတဲ့အကြောင်းတခုတခုဖြစ်နေမှာပဲကိလေသာဝုဖြစ်ကိလေသာဝုဖြစ်တော့ကာမဝုဖြစ်ကာမဝုဖြစ်တော့ဝိပါကဝုဖြစ်ဟောလဲနေတာပဲတခါပြန်လဲအဲ့လိုနဲ့မဆုံးနိုင်အောင်ဖြစ်တော့ဘူးအဲ့တော့ဒီတန်တရားမရှိအောင်သို့မဟုတ်တန်တရားတို့တော့အောင်အခုလိုတရားတွေစူးစမ်းအထုံးမယ်ဒီလိုစူးစမ်းအထုံးနိုင်ကြသဖြင့်တန်တရားကိုတို့ပြီးတော့မဉ္ဇဉ်ဖွဉ္ဇဉ်နိဗ္ဗာန်ကိုရလွယ်ရောက်လွယ်နိုင်ကြတဲ့ပုဂ္ဂိုလ်များဖြစ်ကြပါစေ။ဆရာတော်ဘုရားပေးရဲ့ဆုမြတ်ပြည့်စုံရပါလို့ရရှင်ဖေဟာ။သာဓုသာဓုသာဓုပါဘုရား။ဘုန်းကြီးတို့ဣတံပုဂ္ဂိုလ်များမိုးချုပ်သွားပြီဆိုတော့ဆုတောင်းများပြီးတော့ဣတံမေဘုံဉ္ဇဣတံမေဘုံဉ္ဇမကဖလာမကဖလာညာနတ္တညာနတ္တပစ္စေယောပစ္စေယောဟောတုဟောတုဣဒံမေပုံညာဣဒံမေပုံညာပပတတ္တာနံတပတတ္တာနံပါစေမပါစေမသဗ္ဗေတတ္တာသဗ္ဗေတတ္တာဒုက္ခိတာဒုက္ခိတာဟွန်တုဟွန်တုနာတယောညာတယောကုတုကုတုဖေယအမေယအမေယယူရောဘုရားဘာဘောဘာဘောသာတုသာတုသာတုကုတုအမြာအမြာအမြာရောမြာဘုရားသာတုသာတုသာတုကုတုအမြာအမြာအမြာရောမြာဘုရားသာဓုသာဓုသာဓုဘုရားပန်းပုဂ္ဂိုလ်များတော့အမတ်တရိနဲ့လမ်းလျှောက်မယ်ရှေးပန်းပုဂ္ဂိုလ်များတော့အမတ်တရိနဲ့နားယူကြမယ်နော်